ဖြစ်ပါတယ်ရှေးဥစွာတမန်ကျမ်းစာသင်ကြားခြင်းမှုရာအစပြုနိုင်ဖို့ရန်အတွက်ဒီနေ့တစ်ပိုက်ကိုဒီကမောင်နှမတွေအားလုံးတူတူကကြားနာစီဖို့ရန်ကျွန်တော်ဖတ်ကြားပေးချင်ပါတယ်ရှမသက်ခရစ်ဝင်ကျမ်းခန်းကြီး9အပိုင်းငယ်16ရှမသက်ခရစ်ဝင်ကျမ်းခန်းကြီး9အပိုင်းငယ်16တင်တို့ဤကောင်းသောအကျင့်ကိုမြင်၍အောင်းငယ်ပုံ၌ရှိတော်မူသောတင်တို့အဖ၏ဂုဏ်တော်ကိုချီးမွမ်းစေခြင်းကပတ်သွားတဲ့နှုတ်ကပတ်တော်ဟာကိစ္စဆက်ဘုရားရှင်ကောင်းကြီးပေးလာတဲ့သူ့ရဲ့နှုတ်တော်တဲ့တရားစကားများဖြစ်တဲ့အတွက်ကြောင့်ကြားနာတဲ့နှုတ်ကပတ်တော်အားဖြင့်အသက်တာတည်တည်ပေါ်မှာဘုရားသခင်အသက်ခံပြန်လဲကောင်းကြီးပေးပါစေတော့နှုတ်ကပတ်တော်ရဲ့ကျွန်တော်ခဏစတောင်းအနှံ့ဖို့ဖြစ်ပါတယ်အဖဘုရားတရပြီးတရတစ်ချိန်ပြီးတစ်ချိန်နှုတ်ကပတ်တော်သာသနာပြုလုပ်ငန်းတွေမှာသားတို့ကိုကောင်းကြီးပေးပြီးတော့မှပို့ဆောင်မဆာလာတဲ့အတွက်ကိုရောရဲ့ကျေးဇူးတော်ပေါင်းကိုချီးမွမ်းပါတယ်ဒီနေ့ညဒီချိန်တိုင်းမှာလဲနာမတော်နဲ့တူကဆူယုံပြီးတော့မှနှုတ်ကပတ်တော်များကိုသားတို့အတူတူကလေးလာဖို့ရန်တတ္တာတီးတီးပြင်ဆင်လဲရှိပါတယ်ဒီညဝင်ကားမဲ့နှုတ်ကပတ်တော်အားဖြင့်စကားပြောပါတုံ့တင်ပါဒီဆောက်ဆံနဲ့ကောင်းကြီးမင်္ဂလာဖြစ်စေပါနောက်ဆက်ထစီမောက်လဲတက်တဲ့ရမှန်သမျှကိုလေးနာမ၌စီတာလဲဖေရှားပါတယ်တက်တော်ထဲမှာတမန်ကျမ်းစာအတူတူကလေးလာခံယူခြင်းအားဖြင့်ကိုရောကိုကိုးကွယ်ဝတ်ပြုမဲ့ဤချိန်တိုင်းကိုလက်တော်၌ပြန်လဲစက္ကန့်အနှံ့တဲ့အခါမှာဘုရားသခင်ပြုတဲ့ကျေးဇူးကြီးမားကြောင့်ဝန်ခံလဲရှင်ရှုဘုရား၏မြတ်တော်နာမ၌ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌စက္ကန့်အနှံ့ပါအဖထာဝရမြတ်စွာအာမင်ဒီနေ့ကျွန်တော်ရှမသက်ခရစ်ဝင်ကျမ်းခန်းကြီး9အပိုက်ငယ်16ကိုကျွန်တော်အခြေပြုပြီးတော့မှဒါဝိဒ်ပြသသောဘုရားသခင်ဆိုတဲ့ခေါင်းစဉ်နဲ့ဝေငှဖို့ရကျွန်တော်ပြင်ဆင်ထားတာဖြစ်ပါတယ်နှုတ်ကပတ်တော်ရဲ့ခေါင်းစဉ်ကတော့ဝိဒ်ပြသသောဘုရားသခင်ဆိုတော့ဒီအကြောင်းအရာနဲ့ပတ်သက်ပြီးကျွန်တော်သင်ခန်းစာတွေကိုမသွားခင်မှာအနည်းငယ်လေးဖော်ပြပေးချင်တာဖြစ်တယ်ရှမသက်ခရစ်ဝင်ကျမ်းခန်းကြီး9ပိုင်းငယ်16ဒီတောင်ပေါ်ဒေသနာပေါ့ငါနေတဲ့အချိန်မှာအရှင်ရှုဖျားဘာပြောခဲ့လဲဆိုရင်ယုံကြည်သူတွေဟာလောကရဲ့အလင်းဖြစ်တယ်လောကရဲ့စားဖြစ်တယ်ယုံကြည်သူရဲ့အသက်တာအဖြစ်လောကသားတွေအသက်ရှင်တဲ့ဘုရားကိုမြင်တွေ့လာဖို့လောကရဲ့စားဖြစ်တဲ့ဘုရားသခင်ကိုလောကီသားတွေစံငတ်လာဖို့သူရဲ့အတင်းကြိုးစားရုန်းကန်ပြီးတော့အလင်းဖြစ်စေပြီးမှအလင်းဖြစ်ရတဲ့ဆိုလိုချင်တာကဖြစ်နိုင်ယုံကြည်သူကိုအရင်ရှိစေပြီးမှယုံကြည်သူကိုအလင်းလင်းခိုင်းတာအလင်းလင်းပါလို့သူကမိန့်မာတာဖြစ်တယ်အလင်းလင်းလိုက်လို့အလင်းဖြစ်သွားတာမဟုတ်ဘူးအလင်းဖြစ်လို့ဆိုတော့ဒီနေရာမှာယုံကြည်သူရဲ့အလင်းဆိုတာဘာကိုဆိုလို့လဲဆိုရင်ယုံကြည်သူတွေရဲ့ကောင်းသောအကျင့်ဖြစ်ပါတယ်စားတော်၎င်းတောက်တော်၎င်းမိသည့်အမှုကိုပြုတော်၎င်းလို့တမန်တော်ရှင်ပေါလု1ကော30:31မှာပြောသလိုပဲယုံကြည်သူရဲ့နိမ့်ညံ့ညံ့သွားလာလှုပ်ရှားလှုပ်ဆောင်တဲ့အရာတိုင်းဟာယုံကြည်သူရဲ့ကောင်းသောပုံသက်တွေကောင်းသောအကျင့်တွေထင်ဟပ်နေကျွန်တော်မှတ်စီပါကျွန်တော်တို့ရဲ့ကောင်းသောအကျင့်ကိုလောကသားတွေမြင်တဲ့အခါမှာကျွန်တော်တို့ကိုးကွယ်တဲ့ဘုရားကျွန်တော်တို့ဘုရားဒီကနေရွေးနှုတ်ကယ်တင်တဲ့ဘုရားရဲ့ဂုဏ်တော်ကိုလောကသားတွေကချီးမွမ်းမယ်လို့ယေရှုမြင်တာမြင်မယ်ကျွန်တော်တို့အကျင့်ကိုမြင်မယ်ဒါပေမဲ့ဆိုရင်ဒီနေ့ဒါဝိဒ်အကြောင်းကိုကျွန်တော်အချက်၃ချက်နဲ့ဝေငှမှာဖြစ်တဲ့အတွက်ကြောင့်ခေါင်းစဉ်ကိုတော့ကျွန်တော်ဒါဝိဒ်ပြသသောဘုရားသခင်ဆိုချင်ပါတယ်ဒါဝိဒ်သောဘုရားသခင်ဒါဝိဒ်ပြသသောဘုရားသခင်မဿဲခန်းကြီး9ပိုင်းငယ်16တစ်ချက်လောက်ပြန်ဖတ်ပေးပါအဲ့မဿဲကို
ရှင်မသက်ခရစ်ဝင်ကျမ်းခန်းကြီး9အပိုင်းငယ်16ထိုနည်းတူသူတစ်ပါးတို့သည်သင်တို့၏ကောင်းငယ်ပုံ၌ရှိတော်မူသောသင်တို့အဘ၏ဂုဏ်တော်ကိုချီးမွမ်းစေခြင်းကသူတစ်ပါးရှိ၌သင်တို့အလင်းကိုပြည့်စေကြလော့ဟုတ်ပြီဒီမှာယေရှုဗျာမိတ်မှာထားတာတွေ့လိမ့်မယ်နော်သင်တို့ဤကောင်းသောအကျင့်ကိုမြင်၍သင်တို့အဘရဲ့ဂုဏ်တော်ကိုသူတစ်ပါးကချီးမွမ်းမယ်လို့ပြောပါတယ်ကျွန်တော်ဒီတမန်ကျမ်းစာကိုကျွန်တော်ကြည့်တဲ့အခါမှာအဖက်ဩဝါဒစာခန်းကြီး2အပိုင်းမဟုတ်ဘူးလို့ကျမ်းစာကပြောတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်မှတ်စုမှာတော့ဖော်ပြထားတယ်အကျင့်ကောင်းလို့ကဲတင်ခြင်းမဟုတ်ဘူးဖယားသခင်တတ်မှတ်တဲ့စံချိန်နဲ့မှီတဲ့ကောင်းသောအကျင့်တွေကိုကျွန်တော်တို့ကျင့်နိုင်ခဲ့တဲ့အတွက်ကြောင့်ကဲတင်ခြင်းမှတ်တမ်းထဲမှာကျွန်တော်တို့ရဲ့အမိနာမစင်ရင်ဝင်သွားတာမဟုတ်ဘူးကျွန်တော်တို့ဘုရားသခင်ကယ်တင်ခြင်းစုကျေးဇူးကိုပေးရတဲ့ရည်ရွယ်ချက်ကအကျင့်ကောင်းလို့မဟုတ်ဘဲနဲ့အကျင့်ကောင်းဖို့ကယ်တင်ခြင်းသာဖြစ်ပါတယ်ခရစ်ယာန်နာမသားရေးဘုန်းကြီးပါစေကျွန်တော်ပြန်ပြောမယ်မိတ်ဆွေနဲ့ကျွန်တော်အကျင့်ကောင်းလို့ကောင်းသောအကျင့်တွေကိုကျင့်နိုင်လွန်အားကြီးလို့ကယ်တင်ခြင်းတို့ရောက်တာမဟုတ်ပါကျွန်တော်တို့ဘုရားသခင်ကယ်တင်ရခြင်းရဲ့ရည်ရွယ်ချက်ကဘာလဲဆိုရင်ကောင်းကြီးပေါ်မှာကျွန်တော်ကျမအသက်ရှင်ဖို့အတွက်ဖြစ်ပါတယ်အားကြောင့်ဧဖက်1:30တစ်ချက်လောက်ဖတ်ပေးပါနော်အဘယ်ကြောင့်ဒီဟုမူကားငါတို့ဒီအကြောင်းယေရှုခရစ်၌ကြည်ပြင်၍ဆန်ဆင်းတော်ဖျားတဲ့ခင်ငါတို့ကိုပြင်ဆင်တော်မူနှင့်ဟုတ်ပြီရှင်တို့ဤအဖဒီမှာတမန်တော်ရှင်ပေါလုကဧဖက်1:30မှာပြောလဲဧဖက်1:30ကယုံကြည်သူအတိုင်းဝိုင်းကြားမှာလူသိနေတဲ့ကျမ်းပိုက်လို့ပြောရင်လည်းမမှားဘူးလူတွေဖတ်ရတာရှင်းပြတာနေတဲ့ကျမ်းပိုက်လို့ပြောရင်လည်းမမှားဘူးလူတွေကဧဖက်1:8-9ဆိုကောင်းကောင်းကျွမ်းကျင်တယ်ဒါပေမဲ့ဧဖက်ဘယ်လိုခေါ်မလဲပြောလေဆိုလေတိတ်မရှိတယ်ဘောလို့ကဘာပြောလဲတော့ပြောပြီးသွားပြီနော်ယုံကြည်သောအဖြစ်ကျေးဇူးတော်ကြောင့်ကယ်တင်ခြင်းရောက်တယ်ဟလာကိုကုသိုလ်ကြောင့်ရောက်တာမဟုတ်ဘူးဒါကြောင့်ဘယ်သူမှဝါကြွားစရာအကြောင်းမရှိဘူး30ရောက်တော့ဘာပြောလဲအဘက်ကြောင့်လေဟူမူကားကောင်းသောအကျင့်တို့ကိုကျင့်ရမည်အကြောင်းယေရှုခရစ်၌ပြုပြင်၍ဖန်ဆင်းတော်မူရာဖြစ်ကြ၏ဆိုလိုချင်တာပါလေအသစ်ဖြစ်စေရတဲ့ရည်ရွယ်ချက်ဟာကောင်းသောအကျင့်ကျင့်ဖို့လို့တမန်တော်ရှင်ပေါလုကပြောတာဖြစ်ပါတယ်။နောက်ဆက်ပြောတယ်ထိုကောင်းသောအကျင့်တို့၌ငါတို့သည်ကျင့်လည်ရမည်အကြောင်းဘုရားသခင်သည်ငါတို့ကိုပြင်ဆင်တော်မူနှစ်ပြီလို့ပြောပါ။ဒါယုံကြည်သူဆိုတာယုံကြည်သူဖြစ်တဲ့အချိန်မှဒီပင်လေကောင်းသောအကျင့်ကိုဘုရားသခင်ကကျွန်တော်တို့အသက်တာကိုယာလုံးပြည့်တိဆောက်ပြီးသားဖြစ်တယ်။ကျွန်တော်တို့ကဘောင်ကံဖြစ်တာနဲ့ကောင်းသောအကျင့်ဖို့ရန်အစဉ်သင့်ဖြစ်နေတဲ့ကျင့်ဖို့ရန်ယဉ်နှီးမြုပ်နှံမှုကိုပြုထားပေးခြင်းခံရတဲ့ယုံကြည်သူတွေဖြစ်တယ်။ဒါကြောင့်ယုံကြည်သူတွေလောက်အစာရှောင်ပြီးတော့မှဟလာစွမ်းအားတွေရလာအောင်လုပ်ဖို့မဟုတ်ဘူး။ကျွန်တော်ညလုံးပေါက်ဆူတောင်းပြီးဟလာဒီလိုကောင်းသောအကျင့်ကျင့်နိုင်ဖို့ကြိုးစားဖို့မဟုတ်ဘူးကောင်းသောအကျင့်ကျင့်ဖို့ကခရစ်တော်ကိုရတာနဲ့လုံလောက်နေပြီတကယ်တော့ခရစ်တော်ကိုရသောကြောင့်သာဆုတောင်းနိုင်တာဖြစ်တယ်ခရစ်တော်ကိုရသောကြောင့်သာအစာရှောင်နိုင်တာဖြစ်တယ်ခရစ်တော်ကိုရသောကြောင့်သာပေးကမ်းနိုင်တာဖြစ်တယ်ဆိုကြခရစ်တော်ကိုရခြင်းသည်ခရိယန်အသက်တာစတင်ရှောက်လန်းဖို့ရန်လိုအပ်တဲ့စေစုံမှုတွေလိုအပ်တဲ့စွမ်းအားတွေကိုအပြည့်အဝယုံကြည်သူအသက်တာထဲမှာဘုရားသခင်ကယဉ်ကျေးမြုပ်နှံပြီးသားဖြစ်တယ်။ဘာလို့ဒီမှာဘုရားသခင်ဒီ
ပြင်ဆင်တော်မူနှစ်ပြီတဲ့ကောင်းသောအကျင့်ကိုကျင့်ရမယ်လို့ယုံကြည်သူတယောက်အနေနဲ့ကောင်းသောအကျင့်ကိုမိတ်ဆွေသိတဲ့အချိန်ကတော့နောက်ကျနေတယ်မိတ်ဆွေကိုကောင်းသောအကျင့်ကျင့်ရမယ်လို့ဘယ်သူမှမပြောခင်ကတည်းကမိတ်ဆွေဒီကောင်းသောအကျင့်ကိုကျင့်နိုင်တဲ့သူတယောက်ဖြစ်ဖို့မိတ်ဆွေကိုဘုရားသခင်ကယေရှုခရစ်အားဖြင့်ဆင်ပေးခဲ့တိုင်းပုံကြည့်ပါစေဘာလို့ကောင်းသောအကျင့်ကျင့်ဖို့လိုလဲထိုအကျင့်ကနေတစ်ဆင့်ကဘာပေါ်မှာရှိတဲ့အသက်ရှင်သောဘုရားကိုမသိသောသူများအသက်ရှင်သောဘုရားဟာဘယ်လိုဘုရားမျိုးလဲဆိုတာသိကျွမ်းလာဖို့ဖြစ်ပါတယ်ဆိုလိုချင်တာကမိတ်ဆွေကောင်းသောအကျင့်မှာကျင်လည်နေတာကိုတစုံတစ်ယောက်သောသူမြင်ချင်မိတ်ဆွေရက်ပြတ်သွားတာဖြစ်နိုင်တယ်ဗျမပြောင်းလဲခင်ကမွေးသေးစာတောက်စားတယ်ပြောင်းလဲပြီးတဲ့အခါမှာမွေးသေးစာမတောက်စားတော့ဘူးတန်ရှင်းတဲ့အသက်တာနဲ့အသက်ရှင်တယ်မိတ်ဆွေအရက်ပြတ်သွားတယ်ကိုယ်ပြတ်သွားတယ်ဆိုတာတော့ပဲလောကသားမြင်မှာမဟုတ်ဘူးသူ့ကိုဒီလိုညဉ့်ညူးတဲ့အရာတွေနဲ့ကင်းစင်တဲ့အသက်တာနဲ့အသက်ရှင်အောင်လုပ်ပေးတဲ့အထဲမှာရှိနေပြီအဲ့လိုမျိုးနေနိုင်ခြင်းအဖြစ်ရုံထွက်နိုင်ခြင်းအဖြစ်လူတွေပါသိသွားတယ်အဲ့ဒီအဖြစ်တကူကရုံထွက်အောင်လုပ်ပေးခဲ့တဲ့လုပ်ပေးနိုင်တဲ့အရှင်ဒီလူရဲ့အသက်တာထဲမှာဒီလူရဲ့နောက်ွယ်မှာရှိတယ်ဆိုတာကိုလောကသားတွေသိလာတာပဲဖြစ်ပါတယ်ဆိုတော့ကျွန်တော်မဆုလေးနည်းနည်းလေးရေးပေးခြင်းနဲ့အကျင့်ကောင်းလို့ကယ်တင်ခြင်းမဟုတ်အကျင့်ကောင်းဖို့ကယ်တင်ခြင်းသာဖြစ်တယ်အကျင့်ကောင်းလို့ကယ်တင်ခြင်းမဟုတ်အကျင့်ခြင်းသာဖြစ်တယ်အကျင့်ကောင်းလို့ကယ်တင်ခံရတယ်ဆိုရင်တော့မိတ်ဆွေအပါဝင်ကျွန်တော်အပါဝင်ကဘာပေါ်မှာကယ်တင်ခြင်းခံစားရမယ့်သူတယောက်မှရှိမှာမဟုတ်တကယ်တော့ဘုရားသခင်ကျွန်တော်တို့ကိုကယ်တင်တဲ့ရည်ရွယ်ချက်ဟာကောင်းသောအကျင့်မှာရှင်လည်ဖို့ဖြစ်တယ်မပြောင်းလဲခင်ကအသက်တာနဲ့စန့်ကျင်ဘက်ဖြစ်တဲ့ပြောင်းပြန်ဖြစ်တဲ့မတူညီတော့တဲ့ကွဲပြားခြားနာတဲ့လက္ခဏာအသစ်နဲ့အသက်ရှင်ဖို့ဘုရားကျွန်တော်တို့ကိုဟာလာပြင်ဆင်တော်မူနှစ်တယ်ဆိုတာကျမ်းစာကဖော်ပြတာဖြစ်တယ်ကဲတိတုဩဝါဒစာခန်းကြီး2အပိုင်းငယ်14တိတုနဲ့14ဖိလိပ္ပိဩဝါဒစာအခန်းကြီး2အပိုင်းငယ်12 13ထိုသခင်ယေရှုခရစ်သည်ခတ်သိမ်းသောဒုစရိုက်မှငါတို့ကိုရွေးနှုတ်ခြင်းငှာ၎င်းကောင်းသောအကျင့်ဖက်၌စိတ်အားကြီး၍ပိုင်ထိုက်တော်မူသောအမျိုးကိုမိမိအဖို့စင်ကြယ်စေခြင်းငှာ၎င်းကိုစွန့်ကြဲတော်မူ၏ဒီမှာပြည့်စုံသောကယ်တင်ခြင်းရဲ့အနှစ်သာရကိုတမန်တော်ရှင်ပေါလုကတိမောသေဩဝါဒစာမှာဖော်ပြထားတာတွေ့ဖယားခင်ကျွန်တော်တို့ကိုဘာလို့ကယ်တင်လဲဒီမှာသူဖော်ပြထားတယ်ဘာအတွက်ကယ်တင်လဲဆိုရင်တဲ့ခတ်သိမ်းသောဒုစရိုက်မှငါတို့ကိုရွေးနှုတ်ခြင်းက၎င်းယေရှုခရစ်တော်ဘာလို့ပထမအချိန်ကြွလာလဲနောက်တစ်ခါမှာဘာလို့မွေးဖွားလာလဲကားတိုင်းပေါ်မှာဘာလို့အသေးခံလဲကျွန်တော်တို့ကိုခတ်သိမ်းသောဒုစရိုက်ကရွေးနှုတ်ဖို့ဖြစ်ပါတယ်အပြစ်ထဲကရွေးနှုတ်ခံရတာကယ်တင်ခံရတာအပြစ်တွေကရွေးနှုတ်ခံရတာခတ်သိမ်းသောဒုစရိုက်ကရွေးနှုတ်ခံရခြင်းသည်ဖယားခင်ပြုတဲ့ကယ်တင်ခြင်းအမှုရဲ့တရားရာခိုင်နှုန်းမဟုတ်သေးဘူးဖယားခင်နဲ့အမှုရဲ့ဓမ္မပညာရှင်တွေကတော့ခရီးစဉ်တဝက်လို့ပြောပါအဲ့လိုပြောလို့
ဒုစရိုက်တစ်ကရွေးနှုတ်ခံရတာနဲ့ဒုတိယဘောင်းသဲမဖြစ်ဘူးဒါပေမဲ့ဖယားသခင်ကယ်တင်ခြင်းရဲ့ရည်ရွယ်ချက်ကငရဲကကယ်တင်ဖို့တစ်ခုတည်းမဟုတ်ဘူးကျွန်တော်တို့ကိုဘာအတွက်ပါလဲဖယားသခင်ရဲ့ကယ်တင်ခြင်းစီမံကိန်းမှာရှိတဲ့ဒုတိယပိုင်းကဘာလဲဆိုရင်ကယ်တင်ခံရတဲ့ယုံကြည်သူတိုင်းကောင်းသောအကျင့်ဘက်မှာစိတ်အားကြီးဖို့ဖြစ်ပါတယ်ဖယားရှင်နာမတာရေးပုံကြည့်ပါစေပထမခတ်သိမ်းသောဒုစရိုက်ကရွေးနှုတ်ခံရမယ်အာသာဖြစ်သွားပြီယုံကြည်သူဖြစ်သွားပြီတန်ရှင်းသူဖြစ်သွားပြီဖြောင့်မတ်တော်သူဖြစ်သွားပြီတင်ရင်ငရဲမကြတော့ဘူးကောင်းကင်နိုင်ငံအသက်ဆောင်ဆင်းမှာနာမည်ပါသွားပြီဒါတကယ်ကောင်းပါပဲဒါချင်းရည်ရွယ်ချက်ရဲ့အဆုံးစွန်ဆုံးသောမျှော်မှန်းချက်မဟုတ်ဘူးဖယားခင်ကျွန်တော်တို့ကယ်တဲ့ရည်ရွယ်ချက်ကငရဲကလွတ်ဖို့ဟုတ်တယ်ပြီးတော့ကဘာပေါ်မှာဆက်လက်အသက်ရှင်ခွင့်ပေးပြီးတော့ကျွန်တော်တို့ဒီကောင်းသောအကျင့်များအနေနဲ့အသက်ရှင်ဖို့ရန်ဖယားခင်စီစဉ်ထားတာဖြစ်ပါဒါကြောင့်ဒီနှစ်ခုကိုသတိထားမိမယ်နော်အပြစ်ခတ်သိမ်းသောဒုစရိုက်ကရွေးတာလေရွေးနှုတ်ခံရသောသူသားလေကောင်းသောအကျင့်ဘက်မှာစိတ်အားကြီးနိုင်တာဖြစ်တယ်။ဒါပဲဖယားလက်ခံတဲ့ကောင်းသောအကျင့်ကိုကျင့်လို့ရမယ်လို့တမန်ကျမ်းစာကဖော်ပြချင်တာဖြစ်တယ်။မပြောင်းလဲသေးဘဲနဲ့ကောင်းသောအကျင့်ကိုဘလောက်ပဲကျင့်ထိုအရာများသည်အသက်ရှင်သောဖယားသခင်လက်ခံလို့မရတဲ့ဖယားသခင်ရဲ့မှတ်တမ်းထဲမှာမှတ်တမ်းတင်လို့မရတဲ့အချင်းသောအရာများလာဖြစ်တယ်ဆိုတော့ဒီနေ့ဖော်ပြပေးခြင်းပါတယ်ဟုတ်ပြီဖိလိပ္ပိ2:23တစ်ချက်လောက်ဖတ်ပေးပါတို့ဖြစ်၍ငါချစ်သူတို့သင်တို့သည်ငါမျက်မှောက်၌နားထောင်သည်တမကမျက်ွယ်၌လည်းအစဉ်နားထောင်ကြသောစိတ်နှင့်ကိုကယ်တင်ခြင်းဟာကိုလောအကြောင်းမူကားသင်တို့သည်အလိုရှိစေခြင်းဟာ၎င်းအကျင့်ကျင့်စေခြင်းဟာ၎င်းသင်တို့အထက်၌ပြုပြင်တော်မူသောသူကဘုရားသခင်ပေတည်းဟုတ်ပြီပေါ်ပြထားတယ်ပထမတစ်ချက်ကဘုရားသခင်ဤအတွင်း၌အလုတ်လုတ်ခြင်းလို့ကျွန်တော်ရေးပေးခြင်းပါဒုတိယကတော့ဤအပြင်၌အလုတ်လုတ်ခြင်းကျမ်းစာမှာကြည့်ရင်တော့ဖိလိပ္ပိ2:2ကအပေါ်မှာပါတယ်။ဘာပြောလဲ။ရှင်ပေါလုကယုံကြည်သူတွေကိုကယ်တင်ခြင်းကကြိုးစားပါ။အဲ့ဒီမှာပြောတဲ့ကယ်တင်ခြင်းသည်အပြစ်ဒဏ်စီရင်ခြင်းဆိုတဲ့အပြစ်ငရဲကကယ်တင်သောကယ်တင်ခြင်းကိုပြောတာမဟုတ်ဘဲနဲ့နေ့စဉ်အသက်တာအပြစ်ပြစ္ဆုတ်ပံကယ်တင်ခြင်းကိုသူရည်ညွှန်းတာဖြစ်ပါတယ်။တပြစ္ဆုတ်ပံကယ်တင်ခြင်းဆိုတာခုနပြောသလိုပေါ့။ကိုကားတက်မဲ့ခြင်းမျက်စိတက်မဲ့ခြင်းလောကီစီစဉ်နဲ့ဝါကြွားခြင်းဆိုတဲ့လောကအရာတွေကယုံကြည်သူကိုဒီတော့တရားဟောတဲ့လောတာနဲ့လောကလိုမျိုးပေါ့တွေးဆောင်လာတဲ့အခါမှာအဲ့ဒီအရာတွေကနေယုံထွက်နိုင်တဲ့အတ္တတာတနည်းအားဖြင့်ညဉ့်ညူးတာနဲ့ကင်းကင်းအချင်းကိုကျင့်တဲ့အတ္တတာမဖြောင့်မတ်တာနေနဲ့ကွယ်ချာနေတဲ့ဖြောင့်မတ်စွာအသက်ရှင်တဲ့အမျိုးဆိုတော့ပြောပြပေးချင်တာကအဲ့ဒီအတ္တတာမျိုးယုံကြည်သူကရှင်ရမယ်ပြောချင်တာအပြင်မှာယုံကြည်သူကလှုပ်ဆောင်ရမယ်ဒါပေမဲ့အပြင်မှာယုံကြည်သူလှုပ်ဆောင်ဖို့အတွက်ကတဲ့တမန်တော်ရှင်ပေါလုကဗာဆက်ပြောလဲအပိုင်းငယ်73မှာအကြောင်းမူကားအကြောင်းပြချက်ရှိတယ်ယုံကြည်သူကိုကယ်တင်ဖို့တနည်းအားဖြင့်ယုံကြည်သူကောင်းသောအကျင့်ချင့်ဖို့ရန်ဖယားသခင်စေခိုင်းတဲ့အခါမှာဖယားသခင်ဘက်ကလုံလောက်တဲ့အကြောင်းပြချက်ရှိတယ်အဲ့အကြောင်းမူကားဗာပြောလဲအလိုရှိစေခြင်းက၎င်းအကျင့်ကျင့်စေခြင်းက၎င်းသင်တို့အထဲ၌စေတနာတော်အဖြစ်ပြုပြင်တော်မူသောသူကဘုရားသခင်ပေတည်းလို့ကျမ်းစာကပြောပါတယ်ဟာလေလုယာကျင့်အလိုဆန္ဒဖြစ်ပေါ်လာဖို့အတွက်တော်၎င်းကောင်းသောအကျင့်ကျင့်နိုင်ဖို့ရန်အတွက်တော်၎င်းယုံကြည်သူအထဲမှာစေတနာနဲ့ပြုပြင်ပေးရတဲ့သူကဘုရားလို့ကျမ်းစာကပြောပါတယ်ဆိုလိုချင်တာကဖယားကအထဲကကျွန်တော်တို့ကအပြင်ဘက်မှာအလုတ်လုပ်နိုင်တာဖြစ်တယ်။ဖယားကအထဲမှာအလုတ်လုပ်နေတဲ့အတွက်ကြောင့်ကျွန်တော်တို့ကတန်ရှင်းတဲ့အသက်တာနဲ့အသက်ရှင်နိုင်တာဖြစ်တယ်။
ဖြောင်းမတ်တဲ့ဖခင်ကအထဲမှာဖြောင်းမတ်တဲ့အသက်တာနဲ့ရောင်ရဲတဲ့ဖခင်ကအထဲမှာအလုံးလုံးနေတဲ့အတွက်ကြောင့်ကျွန်တော်တို့ကရောင်ရဲတဲ့အသက်တာနဲ့အသက်ရှင်နိုင်တာဖြစ်တယ်ရက်ရောတဲ့ဖခင်ကကျွန်တော်အထဲမှာအသက်ရှင်နေတဲ့အတွက်ကြောင့်ကျွန်တော်တို့ကအပြင်မှာရက်ရောတဲ့အသက်တာနဲ့ဟာလားအသက်ရှင်နိုင်တာဖြစ်တယ်ဆိုတော့ကျွန်တော်ပြောချင်တာကအထဲမှာအလုံးလုံးတဲ့အတွက်အပြင်မှာကျွန်တော်တို့အလုံးလုံးနိုင်တာဖြစ်တယ်ဆိုတော့ဘုရားသခင်ကအတွင်းမှာအလုံးလုံးတဲ့အဲ့ဒီအကျိုးကျေးဇူးကိုခံရတဲ့ယုံကြည်သူကအပြင်မှာအသေးအပွင့်အနေနဲ့လူရဲ့လှုပ်ဆောင်ချက်တွေထွက်လာဥပမာယောသတ်ဘောဓိပါမိန်းမသူနဲ့အတူတူအိပ်ဖို့ယောသတ်ကိုသွေးဆောင်တယ်ယောသတ်လက်မခံဘူးဘာလို့လဲသူ့မယားကိုပြစ်မှားတာအပြစ်ဆိုတဲ့စိတ်စော်မှုနဲ့ဒီသွေးဆောင်ခြင်းကိုယုံထွက်နိုင်ဖို့သူ့အထဲမှာယောသတ်ရဲ့အထဲမှာယောသတ်ကိုးကွယ်တဲ့ဘုရားကအလုတ်လုတ်နေတာဖြစ်တယ်လူတွေကတော့ယောသတ်ယုံတာပဲမြင်တယ်တကယ်တော့ယုံကျင်တဲ့စိတ်ဆန္ဒနဲ့ယုံနိုင်တဲ့တက်ဆွမ်းနိုင်မှုကိုအရှင်တဲ့ဘုရားကယောသတ်အထဲမှာအလုတ်လုတ်ပေးတဲ့အတွက်ကြောင့်ဖြစ်တယ်အဲကြောင့်ယောသတ်ရဲ့ကောင်းသောအကျင့်အားဖြင့်ကျွန်တော်ဗာတွေ့ရလဲယောသတ်အတ္တတာထဲမှာဘုရားအလုတ်လုတ်တာတွေကိုနောက်ပိုင်းမှာကျွန်တော်တွေ့ရတယ်ယောသတ်ကိုဘုရားချီးမြှောက်တာတို့ဘုရားကောင်းချီးပေးတာတို့ဒီနေ့ကျွန်တော်ဝင်ကားမဲ့ဒါဝိဒ်ဆိုတဲ့ပုဂ္ဂိုလ်လည်းဒီတိုင်းပါပဲကျွန်တော်ခေါင်းစဉ်တက်ထားသလိုဒါဝိဒ်ပြသတော်ဘုရားသခင်ဒါဝိဒ်ကဒီမှာဘုရားကိုကြည့်ဒီမှာဘုရားကိုကြည့်ဆိုပြီးတော့မှဟာလာလက်ညှိုးထိုးပြီးပြတာမဟုတ်ဘူးသူ့ရဲ့နေစဉ်အတ္တတာကိုကျွန်တော်တို့စာအုပ်တအုပ်လို့ဖိုက်နေမယ်ဆိုရင်ဒါဝိဒ်ကိုကျွန်တော်ကြည့်မယ်ဆိုရင်ဒါဝိဒ်အတ္တတာကိုဒါဝိဒ်အတ္တတာကနေဖျားရဲ့ကောင်းမြတ်ခြင်းနဲ့တက်ဆွမ်းနိုင်ခြင်းတွေကိုကျွန်တော်တို့ခံစားရတာဖြစ်တယ်။ဒါဝိဒ်ကတော့စာတန်ပေတရန်နဲ့ဘုရားသခင်ဆိုသည်မှာဒီလိုပုံကူမျိုးဖြစ်ပါတယ်ဗဇက်ကတော့ပြောမှာမဟုတ်ဘူး။ဒါပေမဲ့သူ့ရဲ့အတ္တတာထဲမှာဘုရားသခင်အလုတ်လုတ်သွားတာတွေကိုကျွန်တော်တွေ့ရတယ်။ဘုရားသခင်ဘာလို့သူ့အတ္တတာထဲမှာအလုတ်လုတ်နိုင်လဲ။ဘုရားသခင်အတွင်းမှာအလုတ်လုတ်နိုင်တာကိုကျွန်တော်ဘာလို့မြင်နိုင်လဲဆိုဒါဝိဒ်ကအပြင်ဘက်မှာအလုတ်လုတ်တဲ့အတွက်ကြောင့်ဖြစ်တယ်။ဒါဆိုကျွန်တော်ကြည့်ရအောင်။ဖတ်ပြပါနော်173 14ယခုမူကားတင်ဤအာနာမတိယထာဝရဘုရားသည်စိတ်နှလုံးတော်နှင့်ညီညွတ်သောသူကိုရှာတော်မူ၏သူသည်ထိုသူသည်လူမျိုးတော်အပေါ်မှာမင်းဖြစ်စေခြင်းမှာထာဝရဘုရားမိန့်တော်မူ၏အကြောင်းမူကားတင်ဤထာဝရဘုရားမှာထားတော်မူသည့်အတိုင်းမကျင့်မှုရှောလူအားဆိုပြီးလင်ဟုတ်ပြီဓမ္မရာဇဝင်ပထမဆောင်အခန်းကြီး73မှာဘုရားသခင်ရဲ့အချိန်ကိုမစောက်ပဲရှောလူရစ်ပူဇော်တဲ့အတွက်ကြောင့်သူ့ကိုရှင်မြင်ယာဒုကလည်းဘုရားသခင်ကဖယ်ရှားဖို့ဖြစ်လာပါတယ်။အဲ့ချိန်မှာရှင်မွေလာကနေတဆင့်ဘုရားသခင်ကပေါ်ပြတယ်။ရှောလူနေရာမှာအစားထိုးဖို့ရအတွက်ငါရဲ့စိတ်နှလုံးတော်နဲ့ညီညွတ်တဲ့သူကိုငါရှာတယ်လို့ဘုရားကပြောပါတယ်။ဒါဓမ္မရာဇဝင်ပထမဆောင်အခန်းကြီး73အပိုင်ငယ်14ရဲ့ပေါ်ပြချက်ဖြစ်တယ်။ကဲတမန်တော်ဝတ္ထုခန်းကြီး73ပိုင်ငယ်22မှာကျတော့ဘယ်လိုဆက်ပေါ်ပြလဲ။တမန်တော်73 22နောက်မှထိုသူကိုပယ်၍ဣသရေလရှင်ဘုရင်အရာ၌ဒါဝိဒ်ကိုချီးမြှောက်တော်မူ၏ထိုသူအားတက်တေခံတော်မူလျက်စိတ်နှလုံး၌ညီညွတ်သည်ဖြစ်၍ငါအလိုကိုပြည့်စုံစေမည်သူယေရှဲဤသားဒါဝိဒ်ကိုငါတွေ့သည်ဟုမိန့်တော်မူ၏တမန်တော်73ဓမ္မရာဇဝင်ပထမဆုံးအခန်းကြီး73 14မှာတော့ရှာတော်မူ၏လို့ပြောပါတယ်တမန်တော်73 22ကျတော့တွေ့ရပြီလို့ပြောပါတယ်ကဲဘုရားသခင်ရှောလူနေရာမှာထိုးဖို့ရန်အတွက်ရှာဖွေနေတဲ့စိတ်နှလုံးတော်နဲ့ဓမ္မရာဇဝင်ပထမဆုံးအခန်းကြီး73မှာတော့စိတ်နှလုံးတော်နှင့်ညီညွတ်တယ်လို့ပြောတယ်တမန်တော်မှာတော့စိတ်နှလုံးတော်၌ညီညွတ်တယ်လို့ပြောတယ်ဆိုတော့ပြောချင်တာကတော့ဘုရားနှလုံးသားနဲ့ညီညွတ်တဲ့သူကိုဘုရားသခင်ကတမန်တော်ဝတ္ထုမှာပေါ်ပြတယ်တွေ့ရပြီလို့ပြောပါတယ်အဲ့ဒါဘာတူလဲဆိုရင်ဒါဝိဒ်ပဲဖြစ်ပါတယ်တနည်းအားဖြင့်ပြောဆိုဒါဝိဒ်သည်ဖျားသခင်စိတ်နှလုံးတော်နဲ့ညီညွတ်တဲ့သူဓမ္မပညာရှင်တွေကဘယ်လိုအဓိပ္ပာယ်ဖွင့်လဲဆိုရင်စိတ်နှလုံးတော်နဲ့ညီညွတ်တယ်ဆိုတာကတဲ့ဖျားသခင်ဤစိတ်နှလုံးညီမျှခြင်းဒါဝိဒ်ဤစိတ်နှလုံးဖျားရဲ့ကီးနဲ့ဒါဝိဒ်ရဲ့ကီးကအတူ
ဖယားကီးမြင့်ပြီဒါဝိတ်ကကီးမနေဘူးဖယားကီးနေပြီဒါဝိတ်ကကီးမမြင့်ဘူးဒါဝိတ်ဒီဖယားနဲ့တန်စင်ညင်ညွတ်တဲ့သူတယောက်ဖယားသခင်ရဲ့တိုင်ပင်အတိုင်းလိုက်ပါတတ်တဲ့သူစီမျောတတ်တဲ့သူဖယားသခင်ရဲ့ခေါ်ဆောင်မှုနောက်မှာဟန်ချက်ညီညီလိုက်ပါတတ်တဲ့သူဒါဟာဒီလိုကျမ်းစာကဖော်ပြချင်တာဖြစ်တယ်ဒါကြောင့်ကျွန်တော်ရေးပြမယ်စိတ်နှလုံးတော်နဲ့ညီညွတ်တယ်ဆိုတာဖယားစိတ်နှလုံးညီမျှခြင်းဒါဝိတ်ဤစိတ်နှလုံးဖယားသခင်ဤစိတ်နှလုံးညီမျှခြင်းဒါဝိတ်ဤစိတ်နှလုံးအဲ့ဒါကဘာကိုဖော်ပြနေဆိုရင်စိတ်နှလုံးတော်နဲ့ညီညွတ်တာကျွန်တော်ဖော်ပြပေးချင်တာဒါဝိတ်ဖယားသခင်ကိုသူ့အသက်တာကနေတဆင့်ဘာလို့ပြသနိုင်လဲဆိုရင်သူ့အစွမ်းစားကြောင့်မဟုတ်ဘူးသူ့အထဲမှာအလုံးလုံးနေတဲ့ဘုရားသခင်ကြောင့်ဖြစ်တယ်ဖော်ပြလို့စိတ်နှလုံးတော်နဲ့ညီညွတ်တဲ့သူကအမှားတစ်ခါမှမကျူးလွန်ဘူးလို့ပြောတာမဟုတ်ဘူးနော်တရားမှတရားကောင်းကင်တမန်လေးကဲသို့ပြည့်စုံတယ်လို့ဆိုလိုတာမဟုတ်ဘူးစိတ်နှလုံးတော်နဲ့ညီညွတ်တဲ့သူဆိုတာဖယားအလေးအလာကိုကောင်းကောင်းနားလည်ပြီးမှားခဲ့ရင်အမှားကိုဘုရားဖော်ပြရင်ဝန်ခံတယ်ဗျာအသက်တာကိုပြုပြင်တယ်အဲ့ဒါမျိုးကျွန်တော်ဆိုလိုတာဒါဝိဒ်လည်းမှားတာရှိတယ်ဒါပေမဲ့ဒါဝိဒ်ရဲ့အပ္ပချက်ကမှားတိုင်းဘုရားသခင်အမှားပြင်ပေးတိုင်းမှာဘာလို့လဲဆိုရင်အပြုပြင်ခံတာပဲဖြစ်တယ်အဲကြောင့်သူဒီဘလောက်ပဲဟလာအမားတွေလုတ်ခဲ့တမန်ကျမ်းစာကဒါဝိဒ်ကိုနှလုံးသားနဲ့ညီညွတ်တဲ့သူလို့မှတ်တမ်းတင်တာအဲဒါကြောင့်ပဲဖြစ်ပါတယ်ဒါဒီနေ့ကျွန်တော်နှလုံးသားနဲ့ညီညွတ်တဲ့ဒါဝိဒ်ရဲ့အသက်တာမှာကျင့်ခဲ့တဲ့ကောင်းသောအကျင့်၃ခုကျွန်တော်ဖော်ပြမယ်ပထမတစ်ခုကဖယားကိုကိုးစားတာဒုတိယတစ်ခုကတော့နှိတ်ချတာတတိယတစ်ခုကတော့သစ္စာရှိတာကိုးစားခြင်းအကျင့်နှိတ်ချခြင်းအကျင့်သစ္စာရှိခြင်းသစ္စာဆောင်ခြင်းအကျင့်ဒီအကျင့်တွေနဲ့ဒါဝိဒ်ကျင့်နေတာကျွန်တော်ဆော့ဆော့ပြောလို့ဒီအကျင့်တွေကျင့်ဖို့ရန်အလိုဆန္ဒဖြစ်လာအောင်လုပ်ပေးတာလည်းဖယားပဲဒီအကျင့်တွေကျင့်နိုင်အောင်ကိုညီမဆာတာလည်းဖယားပဲဒါဝိဒ်ချင်းအဖြစ်ပတ်ဝန်းကျင်ကလူတွေဖယားကိုမြင်လာတယ်ဗျဒါဝိဒ်နှိတ်ချခြင်းအဖြစ်ပတ်ဝန်းကျင်ကလူတွေဖယားကိုမြင်လာတယ်ဒါဝိဒ်သစ္စာရှိခြင်းအဖြစ်သစ္စာဆောင်ခြင်းအဖြစ်ပတ်ဝန်းကျင်ကလူတွေဖယားကိုမြင်လာတယ်ဒါဝိဒ်သစ္စာရှိနိုင်တာနှိတ်ချနိုင်တာကိုးစားနိုင်တာခုနကစကားနဲ့ပြန်ပြောဆိုရင်ဖယားသားသမီးတယောက်ဖြစ်နေတဲ့အတွက်ကြောင့်ဖြစ်တယ်ဘောင်းကန်တယောက်ဖြစ်လို့ဖယားသခင်နဲ့ဆက်နွယ်ယုံတာမကဆက်သွယ်နေတဲ့ဖယားသားသမီးတယောက်ဖြစ်ုံတာမကဖယားနဲ့ပုံမှန်မေတ္တာရဖွဲ့နေတဲ့အတွက်ကြောင့်ဒါဝိဒ်ကဘာဖြစ်လဲဆိုရင်ဒီလိုမျိုးမှတ်ကြောက်အတင်ခံရလောက်တဲ့ခလုံးကိုးစားခြင်းနှိတ်ချခြင်းသစ္စာဆောင်ခြင်းဆိုတဲ့ကောင်းသောအကျင့်တွေကိုသူ့အသက်တာမှာသူတီးပွင့်နိုင်တာဖြစ်ပါတယ်ဆိုလို့ရှိရင်အထက်ကဘုရားကအလုပ်လုပ်တယ်အပြင်ဘက်မှာဒါဝိဒ်ကအလုပ်လုပ်တယ်အပြင်ဘက်မှာဒါဝိဒ်လှုပ်ဆောင်ခြင်းအပြင်အထဲမှာအလုပ်လုပ်နေတဲ့ဘုရားကိုပတ်ဝန်းကျင်ပရိသတ်ကမြင်သွားတယ်ချီးမွမ်းစရာအကြောင်းဖြစ်သွားတယ်ဒီနေ့ကျွန်တော်တို့လည်းဒါဝိဒ်လိုဖြစ်ဖို့လိုတယ်ကျွန်တော်အထဲမှာလာရောက်နေထိုင်တာဖြစ်တယ်ငါဒီကိုယ်တိုင်ထိုအရှင်ကိုရှင်တန်ခွင့်ပေးမယ်ဆိုရင်ထိုအရှင်ရဲ့စေ့စော်မှုအဖြစ်ကျွန်တော်ရဲ့နေ့စဉ်အသက်တာမှာကောင်းသောအလေးအထားတွေကောင်းသောအကျင့်စရိုက်တွေပေါ်ထွက်လာမှာဖြစ်တယ်စိတ်ရှိတာတွေသီးခံတာတွေကျွန်တော်ဟိုတနေ့ကပြောခဲ့တဲ့ဝိညာဉ်ပဂတိအကျိုးဝိညာဉ်အသီးတွေပေါ့ယုံကြည်သူရဲ့အသုံးလုံးမှာဟလာတတရားမြောက်အဖြစ်တဲ့အသီးသီးရမယ်ဆိုတဲ့အသီးနှမျိုးတွေကအတွင်းသီးကျွန်တော်တို့အတွင်းသီးသီးလေအတွင်းသီးပန်ရှင်ဖြစ်တဲ့တန်ရှင်းသောဝိညာဉ်တော်ဘုရားတနည်းအားဖြင့်ဘုရားသခင်ကျွန်တော်အထဲမှာရှိတာကိုပတ်ဝန်းကျင်ကသိလောကီသားတယောက်မှာမရှိနိုင်တဲ့ပဂတိအရေးအချင်းတွေကျွန်တော်မှာရှိခြင်းအဖြစ်တကိုးရှင်တနည်းအားဖြင့်တမန်လူတယောက်ရဲ့အသက်တာထက်လွန်ကဲတဲ့အသက်တာနဲ့အသက်ရှင်အောင်လုပ်ပေးနိုင်တဲ့အရှင်ကျွန်တော်အထဲမှာရှိတယ်ဆိုတာကိုလောကသားတွေက
သိလာမှာဖြစ်ပါတယ်ကဲဒါဆိုရင်ဒါဝိတ်အသက်တာကျွန်တော်သွားရအောင်ပထမဆုံးကျွန်တော်ခေါင်းစဉ်အရင်တက်ပေးလိုက်မယ်နံပါတ်1မှာတော့ဒါဝိတ်ဤကိုးစားခြင်း၌ဒါဝိတ်ဤကိုးစားခြင်း၌တော့ဖျားသခင်ဤတာဝန်ယူမှုအမှနှစ်ပိုင်းရှိတယ်ဒါဝိဒ်ဘက်ကဖျားကိုကိုးစားတဲ့အကျင့်ဖျားသခင်ကဒါဝိဒ်ကိုတာဝန်ယူတယ်အဲ့ကမှာပတ်ဝန်းကျင်ကဗာမြင်လာတယ်ဟောဒါဝိဒ်ကိုးကွယ်တဲ့ဖျားဟာသူ့ကိုကိုးစားတဲ့သားသမီးတွေကိုတာဝန်ယူတဲ့ဖျားပါလားဒါဝိဒ်ကိုမြင်တဲ့အခါမှာဒါဝိဒ်ကိုပဲမမြင်တော့ဘူးဒါဝိဒ်ရဲ့အနောက်ဒါဝိဒ်ရဲ့အပေါ်ဒါဝိဒ်ရဲ့အထက်ဒါဝိဒ်ရဲ့နဘေးကနေအလုံးလုံးနေတဲ့အသက်ရှင်တဲ့ဖျားကိုပတ်ဝန်းကျင်ကမြင်လာတာဖြစ်ပါတယ်။အော်ဒါဝိဒ်ကိုးကွယ်တဲ့ဖျားကသူ့ကိုတာဝန်ယူပါလား။ဒါကြတော့ဒါဝိဒ်ကိုးကွယ်တဲ့ဖျားဒါဝိဒ်ကိုတာဝန်ယူတယ်ဆိုတာကိုလူသားတွေမြင်လာဖို့အတွက်ဒါဝိဒ်ဘက်ကဘာလုပ်ရလဲ။ဖျားကိုကိုးစားရတယ်။ကိုးစားခြင်းနဲ့အလိုဆန္ဒနဲ့ကိုးစားနိုင်တဲ့စွမ်းပကားတွေလည်းဖျားစီကပဲလာတာဖြစ်တယ်။ဟုတ်ပြီဒါဆိုကျွန်တော်ကြည့်အောင်။130ခွန်ဆိုဒီ130ခွန်30ခွန်ကျွန်တော်တစ်ချက်လောက်ဖတ်ပေးပါဓမ္မရာဆိုရင်ပထမဆုံးအခန်းကြီး7ခွန်အပိုင်ငယ်30ခွန်ခြေသေးလက်ဝန်လက်မှကျွန်တော်ကိုကယ်နှုတ်တော်မူသောထာဝရဘုရားသည်ထိုဖိလိတုလူလက်မှကယ်နှုတ်တော်မူလိမ့်မည်ဟုရှောလူအားရှောက်လေသောရှောလူကသွားတော့ထာဝရဘုရားသည်ဒီနေ့အတူရှိတော်မူပါစေသောဒါဝိဒ်အားဆို၏ယေရှုတင်တယ်ဒီအကြောင်းအရာတော့ကျွန်တော်အခြေတုံးဝင်မပြောတော့ဘူးဆိုတော့ဒါဝိဒ်အကြောင်းကိုကျွန်တော်ဒါပြောတာဒီ100ခွန်ကိုကျွန်တော်ပြောတာဒါ3ချိန်မြောက်လောက်ဖြစ်နေဒါဝိဒ်တော့မဟုတ်ယုံကြည်ခြင်းဖြင့်အသက်ရှင်သူဆိုတဲ့အကြောင်းမှာကျွန်တော်ဒါကိုတစ်ခေါက်ပြောခဲ့ဘူးတယ်ပြီးတော့ဘုရားသခင်ရဲ့အချိန်ကိုစောင့်ဆိုင်ခြင်းဤကောင်းကြီးမင်္ဂလာဆိုတဲ့အကြောင်းကိုကျွန်တော်ဆွေးနွေးတဲ့အခါမှာဒီအကြောင်းကိုကျွန်တော်ဖော်ပြပေးဘူးတယ်ဆိုတော့ဒီနေရာမှာကြည့်စီခြင်းနဲ့ဒီဓမ္မရာဇဝင်ပထမဆုံးအခန်းကြီး7ခွန်30ခွန်မှာဒါဝိဒ်ကဘယ်လိုခေါ်မလဲဖခင်ရဲ့စေခိုင်းမှုကိုဝန်ခံပြီးတော့စစ်မြေပြင်ကိုအကိုများကိုဖြစ်တယ်အဲ့ချိန်မှာရက်9ပေ9လက်မမြင့်တဲ့ဂေါလိယကဣသရေလစစ်တပ်ကိုစိန်ခေါ်တယ်စိန်ခေါ်မှုကိုတုံ့ပြန်နိုင်တဲ့သူတယောက်မှမရှိပါရှောလူအပါဝင်ဒါဝိဒ်အကိုကြီး3ယောက်နဲ့ဣသရေလတက်လုံးကကြောင်ရွံ့တုန်လှုပ်နေတယ်အဲ့စိန်ခေါ်မှုတွေကိုယုံကြည်ခြင်းနဲ့တုံ့ပြန်ခဲ့တာဘာတူလဲဒါဝိဒ်ဖြစ်ပါတယ်ဣသရေလစစ်တပ်ထဲကဂေါလိယနဲ့စီးချင်းထိုးမဲ့တူးချင်းရင်ဆိုင်မဲ့သူရဲကောင်းထွက်လာပြီဆိုတာကိုကြားတဲ့အခါမှာရှောလူကဒါဝိဒ်ကိုခေါ်တွေ့ပါတယ်ဒါပေမဲ့ဒါဝိဒ်ကိုတွေ့တဲ့အခါမှာရှောလူစိတ်တက်ကြသွားတယ်ဘာလို့လဲဒါဝိဒ်ကငယ်ငယ်ချောချောလေးဟလာမျက်နှာလှပြီးသပင်နေတဲ့သူအသက်ငယ်ငယ်လေးကျွန်တော်တစ်ခေါက်ပြောတော့ကျွန်တော်ပြောဘူးတယ်ဒါဝိဒ်ရဲ့အသက်ထက်ဂေါလိယရဲ့စစ်သားလုတ်တက်ကပိုကြီးနေတဲ့အနေအထားဖြစ်တယ်အဲတော့ရှောလူကဒါဝိဒ်ကိုပြန်သွားဖို့ခိုင်းတယ်အဲ့ချိန်မှာဒါဝိဒ်တတိခံတဲ့အရာကိုတော်တော်130ခွန်30ခွန်မှာပါလဲဖခင်ရဲ့တိုးတွေကိုထိန်းချောင်းတဲ့အခါမှာတိုးတွေကိုချင်းသိနဲ့ဝင်လာပြီးတော့မှနှောက်ယှက်တိုက်ခိုက်တယ်အဲ့ဒီချင်းသိနဲ့ဝင်ရဲ့နှောက်ယှက်ခြင်းကိုခံရတဲ့တိုးတွေကိုကယ်တင်ဖို့အတွက်ဒါဝိဒ်ကအဲ့တော့သူအတိတ်ကာလကဖျားခင်သူတက်တာပေါ်မှာမဆာခဲ့တဲ့ချင်းသိရဲ့လက်ဝင်ရဲ့လက်ကကယ်တင်ခဲ့တဲ့အရာကိုသူကနောက်ကြောင်းပြန်တတိခံနေရင်းနဲ့30ခွန်ရောက်တဲ့ခါမှာပြောလဲကျွန်တော်အတိတ်ကာလကချင်းသိရဲ့လက်ဝက်ဝင်ရဲ့လက်ကကယ်တင်ခဲ့တဲ့ဖျားဟာမကြခင်ကျွန်တော်တွားရောက်ရင်ဆိုင်တော့မယ်ဖိလိတိလူရဲ့လက်ကလည်းကယ်တင်ပါလိမ့်မယ်လို့ဒါဝိဒ်ကပြောတာဖြစ်ပါတယ်ဖျားရှင်နာမသားကြီးပုံကြည့်ပါစေဒါဝိဒ်ရဲ့တသက်ခံချက်ဒါဝိဒ်ရဲ့ဝန်ခံစကားထဲမှာဖျားကိုကိုးစားမှုတွေပါဝင်နေတာပဲဖြစ်ပါတယ်ကျွန်တော်ဘာပြောချင်လဲဒါဝိဒ်ကျွန်တော်ပြောခဏနာပြဒါဝိဒ်စကားအရာမှာလဲကျွမ်းကျင်တယ်စောင့်ကြည့်တဲ့အရာမှာလဲကျွမ်းကျင်တယ်စစ်မှုစစ်ရေးမှာလဲကျွမ်းကျင်တယ်
တရားဒီညမှာဒါဝိဒ်ကကျွန်တော်အစွမ်းအစနဲ့ကျွန်တော်ချင်းသေးတွေဝင်တွေကိုတတ်ခဲ့တယ်အခုလေဂေါလိယက်ကိုကျွန်တော်အစွမ်းအစနဲ့တတ်မယ်လို့ပြောတာမဟုတ်ဘူးချင်းသေးလက်ဝင်လက်ကနေဟလာတိုးတွေကိုကဲတင်တယ်လို့ဣသေလလူမျိုးတွေကိုဂေါလိယက်လက်ကနေကျွန်တော်ကဲတင်မယ်လို့ဒါဝိဒ်တလုံးမှမပြောပါချင်းသေးလက်ဝင်လက်ကကျွန်တော်ကိုကဲတင်ခဲ့တဲ့ဖခင်ဟာထိုဖိလိတိလူလက်ကနေကဲတင်မယ်ဆိုပြီးဒါဝိဒ်ဒီဖခင်သခင်ကိုချီးမြှောက်တဲ့စကားဖခင်သခင်ကိုကိုးစားမှုကိုဖော်ပြတဲ့စကားကိုသူပြောခဲ့တာဖြစ်တယ်အဲ့ဒီလိုပြောရင်းနဲ့အဲ့မှာပြောတဲ့အခါမှာကျွန်တော်အချက်၃ချက်လောက်ဖော်ပြမယ်နော်ခုနကကျွန်တော်ကျမ်းပိုက်ဒီမှာတော့ရေးထားတယ်မှတ်စုမှာလည်းပေးထားတယ်100 ဟေရှာယ46 3နဲ့4ပြီးရင်ထွက်မြောက်ရာ3ခု8အဲ့ကျမ်းစာ3ပိုက်ကတမန်ကျမ်းစာထဲမှာနေရာမတူတော့လဲအဲ့တမန်ကျမ်းစာတွေကပေးချင်တဲ့သတင်းစကားတော့အတူတူပဲဖြစ်ပါတယ်အဲ့ဒါပါလဲဆိုရင်ဖခင်ကအစအဆုံးတာဝန်ယူတယ်ဆိုတဲ့သတင်းစကားပဲဖြစ်ပါတယ်ကြည့်ကြည့်အောင်139မှာဒါဝိဒ်ပါပြောလဲအဲ့ဒါလေးကျွန်တော်ရေးပေးမယ်ရှင်တိလက်ဝင်လက်မှကဲတင်တော်သူသည်ဒေလက်ကဖိလိတိလူလက်မှရှင်တိလက်ဝင်လက်ဆိုတာကယခင်ကဖြစ်ခဲ့တဲ့အရာဖြစ်ပါဖိလိတိလူလက်ကဆိုတာကအခုလောလောဆယ်ပူနွေးနွေးပြစ္ဆုတ်ပံနဲ့ညာမကြခင်ရောက်လာတော့မယ်အနာဂတ်မှာဖြစ်မဲ့အရာဖြစ်ပါတယ်ဒါသူပြောနေတာဖြစ်တယ်ရှင်တိလက်ဝင်လက်ယခင်တဲ့အရာယခုဖိလိတိလူလက်ကလည်းကဲတင်လိမ့်မယ်ဒီစကားသည်ဖယားခင်ကိုဒါဝိဒ်ကိုးစားနေတယ်ဆိုတာကိုမိမောင်းထိုးပြတဲ့စကားရဖြစ်ပါတယ်ကဲအလားတူကျမ်းပိုက်တွေကျွန်တော်ကြည့်စေချင်တယ်ဟေရှာ46:3ဖတ်ပေးပါအိုးယာကုပ်အမျိုးသားတို့ငါစကားကိုနားထောင်ကြလို့ကျန်ကျင်းသောဣသရေလအမျိုးသားအပေါင်းတို့ဘွားသားကပင်သူတို့ကိုငါခံနေပြီအမိဝန်ထဲမှစ၍ငါဆောင်ရွက်နေပြီသူတို့အသက်ကြီး၍သမီးဖြူတီတိုင်အောင်ငါသည်ထိုးတော်သူဖြစ်၍သူတို့ကိုဆောင်ရွက်ပြီငါပြုခဲ့ပြီးသည့်အတိုင်းခံအောင်ပြီးဆောင်ရွက်၍ခဲ့သည်ဟုတ်ပြီကျွန်တော်မဆုမှာတော့ပေးထားတယ်ဒါပေမဲ့နေရာပွဲပုံမှာရေးဖို့နေရာဟာလာနေတဲ့အတွက်ကြောင့်ကျွန်တော်အဲ့ဒါကိုဗဇက်နဲ့ပဲကျွန်တော်ဖော်ပြလိုက်တယ်ဒီမှာလဲ prophet ဟေရှာယကဣသေလလူမျိုးတွေကိုဗာပြောလဲဖျားသခင်ကမင်းတို့မွေးကာစားကလေးကကျန်စကားနဲ့ဆိုဖွားစားကားပဲပြီးဗာဆက်ပြောလဲအမိဝမ်းထဲကနေစပြီးတော့ပြောချင်တာဘဝရဲ့အစပြုချိန်ကလေးကဖျားကတာဝန်ယူလာတယ်ဆက်ပြောတယ်မင်းတို့အသက်ကြီးပြီးသပင်ဖြူသည့်တိုင်အောင်မင်းတို့ကိုထမ်းအောင်မယ်ဖွားစားအမိဝမ်းထဲမှာစရွေးဆိုတာကဘဝရဲ့အစပြုချိန်အသက်ကြီးပြီးသပင်ဖြူတယ်ဆိုတာကဘဝရဲ့အဆုံးသတ်ချိန်ဆိုလိုချင်တာကအစအဦးလည်းဖြစ်နောက်ဆုံးလည်းဖြစ်အာလဖလည်းဖြစ်အိုမေဂါလည်းဖြစ်တဲ့ဖရားဟာကျွန်တော်တို့ရဲ့အသက်တာကိုအစအလေအဆုံးအစမှသည်အဆုံးတိုင်အောင်တာဝန်ယူနိုင်တဲ့ဖရားဖြစ်တယ်အဲ့တမန်တရားကိုသိတဲ့ဒါဝိဒ်သည်အဲ့ဒီဖရားကိုဘာဖြစ်လဲကိုးစားတယ်ဖရားခင်သည်ခုနှစ်သက်ဂရိတစ်ခုမှာပဲအလုံးလုံးတဲ့ဖရားအတိတ်မှာပဲအလုံးလုံးတဲ့ဖရားဆိုရင်ဒီချိန်တိုင်းမှာဒါဝိဒ်ဒီစကားပြောထွက်မှာမဟုတ်ကျွန်တော်ကိုးကွယ်တဲ့ဖရားဒီမနေ့ယနေ့နောင်ကာလမပြောင်းမလဲအသက်ရှင်တဲ့ဖရားဖြစ်တဲ့အတွက်ကာလအစဉ်အသက်ရှင်သောကြောင့်အစဉ်ကယ်တင်ခြင်းကတတ်နိုင်တဲ့ဖရားဖြစ်တဲ့အတွက်ကြောင့်ဖရားသခင်ကိုခုနှစ်တွေသက်ဂရိတွေဟလာနေ့စွဲတွေလတွေနဲ့တတ်ဆွမ်းနိုင်ခြင်းကိုအတူပါရှိခြင်းကိုကန့်သတ်ချုပ်မရပါသူဒီတက်ကရင်ရဲ့အထက်မှာရှိတယ်ခုနှစ်တက်ကရရဲ့အထက်မှာရှိတယ်ခုနှစ်တက်ကရရဲ့အပြင်ဘက်မှာရှိတယ်ဖယားခင်ကဘယ်တော့မှ aspire မဖြစ်ဘူးမဟုတ်တယ်တတန်းရှိတယ်တောက်သုံးနေတဲ့စီးဝါးတွေ
တက်တန်းရှိတယ်ဒါပေမဲ့ဖယားသခင်မှာတက်တန်းမရှိကျမ်းစာပါတော့လေမကုံဆုံးရပါဖယားအသက်ဘယ်နှစ်လဲဘယ်သူမှမသိလူမှာတော့အသက်ကုံဆုံးတယ်ဒါကြောင့်လူသည်အသက်ကုံဆုံးနိုင်သောကြောင့်လူရဲ့တက်ဆွမ်းနိုင်မှုကအကန့်အသတ်ရှိတယ်ဖယားကတက်တော်မကုံမဆုံးတဲ့အတွက်ကြောင့်ဖယားတက်ဆွမ်းနိုင်မှုကအကန့်အသတ်မရှိဟေရှာယကဘာပြောလဲငါတို့ဖွားစားကလေးကငါတို့ကိုအမိဝမ်းထဲကတာဝန်ယူတဲ့ဖယားကအသက်ကြီးပြီးသပြင်းစုတံတာဝန်ယူမယ်သူကယုံကြည်သူတွေဣသေလလူမျိုးတွေကိုစိတ်ချစေခြင်းတဲ့အတွက်ကြောင့်သူဖော်ထုတ်ပြသတာဖြစ်တယ်။ဒါပြန်ပြောမယ်။ငါမေစာနိုင်တော့မှဖြစ်တယ်။ဟာလေလုယာ။ကျွန်တော်တို့ဘဝအသက်တာရဲ့အစပြုချိန်ကလေးကအတူပါရှိလာတဲ့ဖခင်ဟာဘဝအသက်တာရဲ့အဆုံးသတ်ချိန်အထိအတူပါရှိအောင်မယ်ဆိုတာစိတ်ချစေခြင်းတယ်။ကဲထွန်မြောက်ရ3ခုနဲ့8ဖတ်ပေးပါ။ထာဝရဘုရားကလည်းအေဂုရုပြည်၌ရှိသောငါ၏လူတို့ခံရသောနှင်းဆဲခြင်းကိုငါစစ်စစ်မြင်ခဲ့ပြီးသူတို့ကိုစေခိုင်းသောသခင်တို့ကြောင့်သူတို့မိတန်သောအတန်ကိုသူတို့ဒီချင်းဝေဒနာသူတို့ကိုအေဂုရုပြည်အေဂုရုလူမှကဲ့လို့ခါနနီလူဟိတိလူအာမောရီလူဖီရဇီလူဟီဝီလူရှီဘူးတို့နဲ့ကြားရည်စီးသက်သောဒီတို့ပို့ဆောင်ခြင်းကငါဆင်းလာယေရှုတင်တယ်ဒါတော့ဣသရေလလုံးမဲ့မောရှေကိုဘုရားသခင်ပြောနေတဲ့ဂတိစကားဖြစ်ပါတယ်။နှစ်ပေါင်း400ကျော်လောက်ဂျုံခံရတဲ့အေဂရုတိုင်းကိုကဲထုတ်ဖို့မိလောင်တော်လဲခြုံမကျွမ်းဆိုတဲ့ကျမ်းစာထဲမှာတော့မောရှေရဲ့ခြုံခန်းပေါ့။အဲ့ဒီအဖြစ်ဖြစ်ကနေမောရှေကိုဘုရားသခင်ခေါ်တဲ့အခါမှာဘုရားအဲ့ဒါပြောတာဖြစ်တယ်။ဘာပြောလဲ။ငါလူမျိုးတွေရဲ့ငိုကြွေးတဲ့အတန်ကိုငါကြားပြီ။ဟာသူတို့ညှင်းဆဲခြင်းခံရတာကိုငါမြင်ပြီသူတို့နာကျင်ခြင်းဝေဒနာကိုငါသိတယ်အဲကြောင့်အေဂုတ်တုလူတို့လက်ကနေသူတို့ကိုငါကယ်နှုတ်ပြီးကောင်းကောင်းမှုကိုအစပြုပြီးညွန့်နဲ့ပြားရည်စီးတဲ့ညွန့်နဲ့ပြားရည်စီးတတ်သောပြည်သို့ပို့ဆောင်ခြင်းကအဆုံးသတ်တာငါဆင်းလာပြီလို့ပြောပါတယ်ဘုရားသခင်သည်သုံးမတတ်နိုင်တဲ့အဘယ်မီသောကိစ္စကိုမှကျွန်တော်တို့အသက်တာမှာအစပြုလိမ့်မရှိတယ်လို့ဘုရားခင်ကိုတော်တိုင်အစပြုထားတဲ့အဆုံးသတ်ရှိတယ်ဆိုတာကိုကျွန်တော်စိတ်ချစေချင်တာဖြစ်ပါတယ်ဘုရားရှင်နာမသားရဲ့ပုံကြည့်ပါစေဘုရားခင်ကဣသရေလလူမျိုးကိုအေဂုတုတိုင်းပြည်ခေါ်သွင်းတဲ့ဘုရားဖြစ်တယ်ဟာလေလုယာခေါ်ထုတ်သောဘုရားသည်ခေါ်သွင်းသောဘုရားလည်းဖြစ်တယ်အစပြုသောဘုရားသည်အဆုံးသတ်တဲ့ဘုရားလည်းဖြစ်တယ်ဒီသဘောတရားဒီမဖောက်ပြန်မပျက်စီးမပြောင်းလဲတဲ့တမန်တရားအနှစ်သာရအဲ့ဒါဒါဝိပါတော့လေရှင်သစ်လက်ဝင်လက်ကကျွန်တော်ကိုကယ်နှုတ်ခဲ့တဲ့ဘုရားသည်ကယ်လွတ်ခဲ့တဲ့ဘုရားသည်ထိုဖိလိတိလူလက်ကကျွန်တော်ကိုကယ်လွတ်ပါလိမ့်မယ်လို့ရှောလုကိုသူတသက်ခံတာဖြစ်ပါတယ်ဘုရားရှင်နာမသားရဲ့ပုံကြည့်ပါစေဒီဒါဝိဒ်ဘုရားကိုကိုးစားခြင်းကနေကျွန်တော်ဘာတွေ့ရလဲဒါဝိဒ်ကိုသူကိုးစားတဲ့သူ့ရဲ့တသက်ခံချက်ကနေဝန်ခံချက်ကနေကျွန်တော်ဘာမြင်ရလဲအော်ဒါဝိဒ်ကိုးကွယ်တဲ့ဘုရားဟာဟိုအတိတ်ကာလကိုလည်းတာဝန်ယူတယ်ပြစ္ဆုတ်ပံကိုလည်းတာဝန်ယူတယ်အနာဂတ်ကိုလည်းတာဝန်ယူအောင်မဲ့ဘုရားဒါဝိဒ်ကိုးကွယ်တဲ့ဘုရားဟာအစကနေအဆုံးထိတာဝန်ယူတဲ့ဘုရားပါလားဆိုတာကိုဒါဝိဒ်အတ္တတာရဲ့ဘုရားကိုခိုးလုံကိုးစားတဲ့ကောင်းသောအချင်းကနေကျွန်တော်တို့ကိုမိမောင်းထိုးပြနေတာဖြစ်ပါတယ်။ဒီချက်တော်မိတ်ဆွေရဲ့ဘုရားကိုခိုးလုံကိုးစားခြင်းဟာတာမန်ကြည့်မယ်ဆိုရင်ဘာမှအစွမ်းမရှိတယ်လို့ဖြစ်လိမ့်မယ်။ဒီလူကတခုခုဆိုလဲဘုရားကိုဝဲဆုတောင်းတခုခုဆိုလဲဘုရားကိုဝဲခိုးလုံဒိုင်းနမိုက်မဖြစ်ဘူးလို့ထင်လိမ့်မယ်။စွမ်းအားမရှိတဲ့ဟာမျိုးဒါပေမဲ့ဘုရားကိုကိုးစားခြင်းရဲ့နောက်ွယ်မှာအားကြီးတဲ့ဘုရားသခင်ရဲ့လက်တော်ဟာအမြဲတမ်းထင်ရှားတယ်ဆိုတော့ဒီနေ့ဖော်ပြပေးခြင်း။ဒါဝိဒ်ဒီဘုရားကိုကိုးစားတယ်။ကိုးစားတဲ့သူကကိုးစားတာနဲ့မဆုံးဘူး။ကိုးစားပြီးမိမိရဲ့ဘဝအသက်တာတစ်ခုလုံးကိုဘုရားလက်ထဲမှာအနန္တပဲဖြစ်ပါတယ်။ကျွန်တော်အဲ့ဒါလေးရေးပေးခြင်းနဲ့ကိုးစားခြင်းရဲ့နောက်ွယ်မှာအနန္တခြင်းပါတယ်။ကိုးစားတယ်ပြီးရင်
အနံတရားစခွန်30မှာပြောနေတဲ့ရှင်သိလက်ဝင်လက်ကကယ်လွတ်တဲ့ဖျားဖိလိတိလူလက်ကလေကယ်လွတ်မယ်ဆိုတာကကိုးစားခြင်းနဲ့ပတ်သက်တဲ့စကားဖြစ်ပါတယ်ကဲကိုးစားရာကနေဒါဝိဒ်ကဘယ်အထိဆက်ပြီးတော့မှယုံကြည်ခြင်းနဲ့ခြိတက်သွားလဲဆိုရင်အနံတဲ့အဆင့်ထိဒီနေ့ခရိယန်တွေကဖျားကိုဖျားတက်ဆွမ်းနိုင်တာကိုကိုးစားပါတယ်ဗဇက်ကပြောပြီးမယ်တကယ်သေရှင်ဖျားလက်ထက်မှာအနံတာမရှိစာတွေ့သဘောတရားအရာဘဟုတုဒတစ်ခုအနေနဲ့ဖျားခင်တက်ဆွမ်းနိုင်တယ်ဆိုတာကိုဗဇက်ကဟာလားဘာခေါ်မလဲဖွဲ့ရာပြောနေပေမဲ့တကယ်နှစ်ဖူးတွေ့ဒူးတွေ့ကျွန်တော်တို့ဗဇက်ကပြောတဲ့ကိုးစားခြင်းအတန်တွေဟာအနံချင်းအသက်အနေနဲ့အနံချင်းအဖြစ်အနေနဲ့မပေါ်လာဘူးတနည်းအားဖြင့်ရုပ်လုံးမပေါ်လာဘူးဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းဒါဝိဒ်ကတော့ဗဇက်နဲ့ပဲဖျားကိုကိုးစားတာမဟုတ်ဘူးနော်သူ့ရဲ့ကိုးစားမှုကိုသူ့အသက်တာတစ်ခုလုံးကိုဖျားလက်ဝအချင်းအဖြစ်သူဘာလို့လဲဆိုရင်သက်တည်ထူတာဖြစ်ပါဒါဝိဒ်ကဖျားသခင်ဟလာတက်ဆွမ်းနိုင်တယ်ဆိုတာကိုဗဇက်ကသက်တည်ခံတယ်လို့ဖျားသခင်တက်ဆွမ်းနိုင်ခြင်းကိုစစ်မြေပြင်မှာဂေါလနဲ့တိုက်တဲ့အချိန်မှာမိမိဘဝအသက်တာကိုဖျားသခင်လက်ထဲမှာအနံချင်းအဖြစ်သက်တည်လဲပြတယ်သက်တည်လဲထူတဲ့ဖျားဒါဝိဒ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ကြည့်ကြည့်အောင်သူဒီကိုးစားတဲ့အနံနဲ့145တစ်ချက်49တစ်ချက်ကြည့်အောင် ဒါဝိဒ်ကလည်းတင်းဒီဒါလန်ကိုနော်တင်းဒီဒါလန်ကြည့်တော့ပါနေငါထန်တော့လာ၏ငါဒီတင်ချိပတော့ဣဒရေလဘူချီတို့၏ဖျားသခင်ကောင်းကင်ဘူချီအရှင်ထာဝရဖျား၏နာမတော်ပါနေတင်ရှိရတို့လာ၏40ခုထာဝရဘုရားသည်ဒါလန်အားဖြင့်ကဲတင်တော်မူကြောင်းကိုဤပရိသတ်အပေါင်းတို့သည်သိရကြလိမ့်မည်အကြောင်းမူကားထာဝရဘုရားသည်စစ်မှုကိုပိုင်း၍ငါဒီလူပါဆိုပြီးဟုတ်ပြီဒီမှာ तू ပြောတဲ့အရာလေးကျွန်တော်ပြန်ဖတ်ပြချင်တယ်45မှာအားလုံးကျွန်တော်မဖတ်တော့ဘူးဒုတိယပိုင်းတော့ကျွန်တော်ဖတ်ပြမယ်ငါသည်တဲ့သင်ကျိန်းပသောဣသရေလဘိုချီတို့၏ဖျားသခင်ကောင်းကင်ဘိုချီအရှင်သာရဘုရား၏နာမတော်ပါလက်သင်ရှိရာသို့လာ၏နာမတော်ပါလက်လာတယ်ဆိုတာဘာကိုပြောချင်တာလဲဖျားနာမကိုကိုးစားပြီးဖျားနာမကိုဆွဲကင်ပြီးဖျားနာမကိုအမိယုံကြည်ကိုးစားပြီးစစ်ထွက်တိုက်တယ်လို့ပြောတာဖြစ်တယ်ဒါဝိဒ်မှာလူအထင်ကြီးစရာစစ်သူရဲ့တရားဝစ်စင်တဲ့6ဝစ်တစားဘာမှမပါပါဂေါလိယမှာတော့အထင်ခုနကဂေါလိယမှာတော့ဘာတွေပါလဲဒါလှန်ဂီဒုံစစ်တိုက်လက်နက်တွေအများကြီးပဲအကောင်ကလည်းကြီးသေးတယ်လက်နက်တွေကလည်းအများကြီးပါတယ်တန်ကြပ်ကာတွေဝစ်ထားတယ်ဓမ္မပညာရှင်တွေပြောလေဂေါလိယကိုဒါဝိဒ်တိုက်ခိုက်လို့ရတဲ့နေရာဆိုလို့အသားပေါ်တာဆိုလို့နှစ်ဖူးပဲရှိတယ်လို့ပြောတာဒီအသားလေးကဒါလေးပဲရှိတာဒီနေရာလေးပဲတကူလုံးကထိခိုက်လို့မရအောင်ကာကွယ်ထားတာဒါဝိဒ်ကြတော့ဘာတွေ့ရလဲအပိုက်ငယ်40မှာမိမိတောင်ဝင်းကိုကင်လက်ချောသောကြောင့်ငါးလုံးကိုချောင်းထဲကရွေပြီးတိုးထိန်တစားဒီဟုသောလွယ်အိတ်၌ထည့်ပြီးမှလောက်နွယ်ကိုလည်းကင်ပြီးဖိလိတိလူရှိရာသို့ချင်းလေ၏ဒါဝိဒ်ရဲ့စစ်မြေပြင်ကိုလာတဲ့အခါမှာယူဆောင်လာတဲ့အရာတွေကလူဘက်ကကြည့်ရင်အထင်ကြီးအားရစရာတခုမှမရှိပါတိုးကြောင့်သားတယောက်ဖြစ်တဲ့ကြောင့်တိုးထိန်တဲ့အခါမှာဝစ်လက်ဝစ်ထားရှိတဲ့ကျွန်တော်ဆက်တာမန်ဝစ်စုံလေးပဲလက်နက်တွေကလည်းခုနပြောတဲ့တိုးကြောင့်တဲ့အခါမှာတိုးကြောင့်သားတယောက်တုံးတဲ့ပစ္စည်းတွေပဲညမြင်အရာရှင်ကြည့်မယ်ဆိုရင်ဂေါလိယကတောက်တင်းခိုင်မှာတလောက်ဒါဝိဒ်ကတော့တကယ်ပျော့ပျော့ပြောင်ပြောင်လွန်းလွန်းလောင်းလောင်းလို့အခြေအနေမျိုးဒါပေမဲ့ဒါဝိဒ်အာသာချက်ကပါလဲတင်ကျိန်းပသောကောင်းကင်ဘိုးရှိအရှင်ထာဝရဘုရား၏နာမတော်ပါလေဟာလေလုယာဒါဝိဒ်ကဘုရားသခင်တက်ဆွမ်းနိုင်တာကိုဟာလားပါဇက်နဲ့ပြောပြီးကိုးစားတာမဟုတ်ဘူးနော်လက်တွေ့ကိုးစားခြင်းဆိုတဲ့အနံ့ချင်းပါတယ်စစ်မြေပြင်မှာစစ်တိုက်မဲ့စစ်သားတစ်ယောက်ဟာစစ်ဝိတ္တစားတွေမပါဘဲနဲ့ထိုဖိလိတိလူလက်ကဖျားသခင်ကယ်တင်နိုင်တယ်ဆိုတဲ့ယုံကြည်မှုတစ်ခုကို
အခြေပြုတ်ပြီးတော့အရင်တီးပြီးတော့သူစစ်မြေပြင်ကိုထွက်လာတာဖြစ်တယ်ဒါကြောင့်မတွေ့ရလဲတကယ်ပဲသူ့တက်တာမှာကြီးမားတဲ့ဖယားသခင်ရဲ့လှုပ်ဆောင်ချက်တွေကျွန်တော်မြင်ရမှာဖြစ်တယ်ကျွန်တော်အနည်းကြည့်ရအောင်ဖတ်ပေးပါထာဝရဘုရားသည်ဓာလန်အားဖြင့်ကယ်တင်တော်မူကြောင်းကိုဒီပရိသတ်အပေါင်းတို့သိရကြသည်ပြီအကြောင်းမူကားထာဝရဘုရားသည်စစ်မှုကိုပိုင်၍ငါတို့လက်သို့အနန္တော်မူမည်ဟုဖိလိပ္ပိလူအားဆို၏သိလားဖယားသည်စစ်မှုကိုပိုင်၍ငါတို့လက်သို့အနန္တော်မူမည်ကျွန်တော်တင်တဲ့တချို့မှာမကြာခဏပြောပါတယ်စက္ကန့်အနန္ချင်းမှာ၃မျိုး၃စားရှိတယ်ပထမစက္ကန့်အနန္ချင်းကခရစ်တော်ဒီကားတိုင်းပေါ်မှာအသေးခံပြီးတော့အသွေးသွင်းပြီးတော့သူ့အသက်ကိုစွန့်ခြင်းအားဖြင့်ဘာလို့လဲဆိုရင်ကျွန်တော်တို့အတွက်သူ့ဘဝကိုခရစ်တော်ကစက္ကန့်တယ်ခရိယန်အသက်တာရဲ့စက္ကန့်အနန္ချင်းတွေအားလုံးကခရစ်တော်ရဲ့စက္ကန့်အနန္ချင်းဆိုတဲ့အဓိက foundation ပေါ်မှာတွားပြီးတည်ဆောက်အောင်မှာဖြစ်တယ်ကမ္ဘာပေါ်မှာရှိတဲ့ခရိယန်တွေအားလုံးပေါင်းပြီးတော့စက္ကန့်ပြအဲ့စက္ကန့်အနန္ချင်းခရိယန်မှန်သမျှစုပေါင်းပြီးစက္ကန့်ထားတဲ့စက္ကန့်အနန္ချင်းမပါရင်ဖယားသခင်အတွက်တော့အချင်းကြီးကျွန်တော်တို့စက္ကန့်လက်ခံတဲ့စက္ကန့်လေတားတော့ခံတဲ့စัจ java ထဲမှာဘုရားသခင်အတိအမှတ်ပြုတဲ့တခုချင်းပေါ်မှာဒီဆောက်တဲ့တားတော်ရဲ့ချင်းပေါ်မှာအမိတကယ်ပြုတဲ့ယုံကြည်သူတွေရဲ့စက္ကအနန္တဖြစ်ဖို့အမှန်တမ်းအရေးကြီးပါတယ်။နောက်နံပါတ်1ယေရှုခရစ်တော်ကကျွန်တော်တို့အတွက်ဘောပေါက်ပြီးမှယောမစောစောကျွန်တော်ပြောတာအဖက်9နှစ်မှာပါတယ်။ယောမ7နှစ်အပိုင်းငယ်1အရာကိုခန္ဓာကိုအသက်ရှင်သောရစ်အနေနဲ့ပူဇော်တာအဲ့ဒါကတော့ယုံကြည်သူရဲ့စက္ကအနန္တချင်းနံပါတ်1ကယေရှုခရစ်ရဲ့စက္ကအနန္တချင်းနံပါတ်2ကယုံခရစ်တော်ရဲ့စက္ကအနန္တချင်းကိုသိတဲ့အခါမှာယုံကြည်သူကဘုရားနိုင်ငံတော်ထဲမှာပြန်လဲပေးဆက်ခြင်းလာတယ်ပါဝင်ခြင်းလာတယ်တတိယနဲ့နောက်ဆုံးနဲ့အဓိကအရေးကြီးဆုံးကဘာလဲဆိုရင်ခမဲတော်ဘုရားသခင်ရဲ့စက္ကချင်းသားတော်ရဲ့စက္ကအနန္တချင်းကိုသိပြီးအမှုတော်မြတ်ထဲမှာမိမိရဲ့အချိန်ပန်တာစွမ်းအားများအားဖြင့်စက္ကပ်လာတဲ့ယုံကြည်သူတွေကိုဘုရားသခင်ကအမြဲတမ်းပြန်လဲစက္ကပ်လေးရှိတယ်။ဒါကြောင့်600အခန်းကြီး16ပိုင်းငယ်9မှာပြောတယ်။စုံလင်တဲ့စေတနာစိတ်ရှိတဲ့သူတွေဘက်မှာဘုရားသခင်ကခိုင်ခန့်စွာရပ်တည်ဖို့ရန်အတွက်မြည်ကြည့်ရှုတယ်လို့ပြောပါတယ်။ဒီနေ့ဖိလိပ္ပိစစ်တပ်နဲ့ဣသရေလစစ်တပ်စစ်တိုက်တဲ့နေ့မှာဘုရားသခင်ကကောင်းကင်ကနေဖယားသခင်ခိုင်ခန့်စွာရပ်တည်ပေးဖို့ရန်အစဉ်သင့်ဖြစ်နေတဲ့လူငယ်လေးတယောက်ကိုဘုရားသခင်တွေ့တယ်အဲ့လူကတော့ဒါဝိဒ်ပဲဖြစ်ပါတယ်ကျွန်တော်ပြောချင်တာပါလေဒါဝိဒ်ဒီသူ့ဘဝအသက်တာကိုဘုရားသခင်လက်ထဲမှာအနှံပြီးစစ်မြေပြင်ကိုထွက်တဲ့အတွက်ကြောင့်အဲ့ဒီစစ်မြေပြင်မှာဘုရားသခင်ကိုတော်တိုင်ကကောင်းကင်ဘိုးချေအရှင်ထာဝရဘုရားကိုတော်တိုင်ကသူ့ဘဝအသက်တာကိုဒါဝိဒ်အသက်တာထဲမှာအနှံလိုက်တာဖြစ်ပါတယ်ခရစ်ယာန်မှာတားပုံကြည့်ပါစေအဲ့အတွက်ကြောင့်ဘာဖြစ်သွားလဲခဲတစ်လုံးနဲ့ဂေါလိယတ်ကိုအနိုင်ယူပြီးဂေါလိယတ်ဓာတ်နဲ့ဂေါလိယတ်ကိုဒါဝိဒ်ကခေါင်းဖြတ်နိုင်ခဲ့တာဖြစ်ပါတယ်ခရစ်ယာန်မှာတိုင်းပုံကြည့်ပါစေကျွန်တော်ဖော်ပြပေးချင်တာပါလေဒါဝိဒ်ဘုရားကိုကိုးစားတယ်အဲ့ဒီကိုးစားခြင်းအဖြစ်ကျွန်တော်ဗာသိနိုင်တယ်အော်ဒါဝိဒ်ကိုးကွယ်တဲ့ဘုရားဟာသူ့ကိုချင်းသီးလက်ကလည်းကဲတယ်ဝက်ဝင်လက်ကလည်းကဲတယ်ဂေါလိယတ်လက်ကလည်းကဲတယ်နောက်ပိုင်းဆိုကျမ်းစာဘလောက်တောင်ပြောလဲဓမ္မရာဇဝင်ဒုတိယဆောင်လက်ချက်တော့ကျွန်တော်ပေးမယ်နော်ကျွန်တော်မှတ်စုမှာတော့ကျွန်တော်အဲ့ဒါလေးကိုမပေးထားပါဘူးအခုကျွန်တော်ထပ်မံပြီးတော့မှဖြစ်စုပြီးတော့မှပေါ်ပြပေးချင်တယ်ဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး9အပိုင်းငယ်1 201ထာဝရဘုရားသည်အရေတို့၌ရှိသောရန်သူအပေါင်းတို့လက်မှကယ်လွတ်တော်မူသောယေရှုကိုရှင်ဘုရင်သည်ခံရ၍နန်းတော်၌ငြိမ်ဝတ်စွာနေရသောအခါအမှတွေ့လိမ့်မယ်နော်ချင်းသိလက်ဝင်လက်ဂေါလိယတ်လက်ကကယ်လွတ်တဲ့ဘုရားဟာနောက်ဆုံးမှာဘာလုပ်ပြီးလဲအရရက်တို့၌ရှိသောရန်သူအပေါင်းလက်မှနေရာဒေသကိုတော့ဘယ်လိုဖော်ညွှန်းထားလဲအရရှစ်မျက်နှာကရှိတဲ့ရန်သူရှူရီအာရှူရီဟာလာအေဒိုစသည်ဖြစ်ဒီလူတွေလက်ကဖိလိပ္ပိဒီလူတွေလက်ကဒါဝိဒ်ကိုဘုရားကယ်တင်တယ်ပြီးရင်ရန်သူအပေါင်းရန်သူအများကြီးပဲနဲတဲ့မင်းတွေမဟုတ်ဘူးဒါ200အခန်းကြီး
နိုင်ငံတွေအများကြီးဘုရားဒါဝိဒ်ကိုကယ်တင်တယ်ကျွန်တော်ပြောချင်တာပါလေဘုရားသခင်ကချင်းသိလက်ဝင်လက်ဂေါလိယလက်ကပဲဒါဝိဒ်ကိုကယ်တင်တာမဟုတ်ဘူးနော်အသက်80အရွယ်ဒါဝိဒ်ရောက်ပြီးတော့မိစာကုံဘုံတော်မဝင်စားခင်ဒါဝိဒ်ရဲ့အသက်တာတစ်လျှောက်လုံးမှာဘုရားသခင်ကသူ့ရဲ့ကြီးမားတဲ့ကယ်တင်ခြင်းအမှုတွေကိုတစ်ခုပြီးတစ်ခုဘုရားသခင်ကပြသသွားတာဖြစ်တယ်ကဲနောက်တစ်ချက်ကြည့်ရအောင်ဝင်လက်ကကယ်တင်တယ်ဂေါလိယလက်ကလည်းကယ်တင်တယ်နောက်222အပိုင်းငယ်1ကြည့်ရအောင် ရန်သူအပေါင်းတို့လက်မှာ6ရောက်ကဲလို့တော့ပူချင်းကျေးဇူးကိုခံရတော့အခါ ။ဒါရပြီဒီမှာလည်းတွေ့တယ်နော်။ရှောလူမင်းမစ၍အဲ့ဒါမဟုတ်။ရှောလူဒီဒါဝိဒ်ကိုလှန်တူနဲ့အချိန်ချင်းတတ်ဖို့ပြင်ဆင်တယ်၊ချောင်းချောင်းတယ်။ဒီမှာတစ်ချိန်100ခန်းကြီး26မှာတစ်ချိန်လူ3000နဲ့ဒါဝိဒ်ကိုလိုက်ဖမ်းတယ်။123မှာလည်းကိလမြို့မှာဒါဝိဒ်ရောက်နေကြောင်းသိတဲ့အခါမှာသူ့လူတွေနဲ့လိုက်ဒါဝိဒ်ထွက်ပြေးတဲ့အခါမှာမိလူမိခင်ပဲဖျားမစားလို့ဆိုကျွန်တော်ဒီနေ့ပြောချင်တာပါလေဒါဝိဒ်ဘုရားကိုကိုးစားခြင်းအကျင့်ချင်းအားဖြင့်ကျွန်တော်တို့မြင်လာရတဲ့ဘုရားရဲ့ပုံရိပ်ကပါလဲဆိုဘုရားဆိုတာဒါဝိဒ်ကိုးကွယ်တဲ့ဘုရားဆိုတာအသက်ရှင်တဲ့ဘုရားဆိုတာအလေမအဆုံးတာဝန်ယူတဲ့ဘုရားပါလားဘာလို့ဆိုရင်ဒါဝိဒ်ဘုရားခင်ကိုဘာလို့ကိုးစားလဲဘုရားခင်သူ့ကိုတာဝန်ယူမယ်ဆိုတာသူစိတ်ချတယ်အားကြောင့်သူဒီဗဇက်နဲ့ပဲဘုရားကိုမကိုးစားဘဲနဲ့လက်တွေ့သူ့ဘဝကိုဘုရားလက်ထဲမှာအနှံတယ်သူ့ဘဝကိုဘုရားလက်ထဲမှာဒါဝိဒ်အနှံတဲ့အတွက်ကြောင့်ဘုရားခင်ကိုတော်တိုင်ကသူ့ဘဝအသက်တာကိုဒါဝိဒ်လက်ထဲမှာပြန်အပ်တယ်အဲ့ဒီတော့ဒါဝိဒ်ပါဖြစ်တယ်စစ်မြေပြင်မှာအင်အားချင်းမမျှတဲ့ရန်သူကိုလွဲခုစွာသူအနိုင်ရခဲ့တာဖြစ်ပါတယ်ဖျက်ရှင်နာမှာတာရေးပုံကြည့်ပါစေကဲအဲ့ဒါကိုကျွန်တော်ကျမ်းစာကိုစိတ်ဝင်စားလို့ကျွန်တော်လိုက်ရှာကြည့်တယ်ဒါဝိဒ်အကြောင်းကိုဒီဒါဝိဒ်ပေါ်မှာဘုရားသခင်မဆတာကိုဒါဝိဒ်ပဲခံစားတာမဟုတ်ဘူးဗျပရိသတ်အနေနဲ့တက်တေခံတဲ့သူတစ်ယောက်ရှိတယ်အဲ့ဒါကတော့နောက်ပိုင်းမှာသူဇနီးတွေဖြစ်လာတဲ့အဘိဂဲလာပေါ့အဘိဂဲလာအဖြစ်ချက်လေးကိုကျွန်တော်ကြည့်29-30ဖတ်ပေးပါကိုတန်တော်မှာလူအချို့တို့ဒီထားယူရှာတော့လဲကိုရောဤဖျားသခင်ထားရဖျားသည်ကျမသခင်ရဲ့အသက်ကိုအသက်ထုတ်နိုင်တောင်ဖွဲ့တော်မူလေပြီကိုရောဤရန်သူတို့အသက်ကိုမူကားတောက်သွဲတဲ့ကပြည့်စကဲသို့ပြစ်တော်မူလေပြီထားရဖျားဂတိထားတော်မူသည့်အတိုင်းကိုရော၌ကျေးဇူးပြု၍ဤသူလာအမျိုးကိုအုပ်စိုးစေခြင်းကခံရတော်မူတော့အခါဟုတ်ပြီတွေ့လားဒီအချိန်မှာဒါဝိဒ်ကတောထဲမှာပုံးရှောင်နေရတဲ့အနေအထားဖြစ်တယ်။နာဗလပြောတဲ့စကားဆိုဒါဝိဒ်ကတပုံအနေအထား။အဲ့မှာကလည်းအဘိဂဲလပါပြောတယ်။ကိုရောတက်ကိုဘုရားကယ်တင်လာတယ်နော်။တနည်းကြရင်ကိုရောဟာဣသီလအုပ်စိုးတဲ့မင်းဖြစ်မယ်နော်လို့ပြောခြင်းအားဖြင့်အဘိဂဲလပါသိနေတယ်။ဒါဝိဒ်ရဲ့ဘုရားဟာဒါဝိဒ်ကိုအဆုံးတာဝန်ယူတယ်ဆိုတာကိုဒီအမျိုးသမီးကသူ့ပါဇက်ကနေတက်တည်ခံနေတာဖြစ်တယ်။ကျွန်တော်ပြောချင်တာဖျားအဆုံးတာဝန်ယူရဲဆိုတာဒါဝိဒ်တယောက်ပဲခံစားတာမဟုတ်ဘူးနော်ငါသိတယ်ဘာလို့ပတ်ဝန်းကျင်ကသိတယ်ဒါဝိဒ်ဒီကိုချင်းချင်းအားဖြင့်သူ့ပေါ်မှာဘုရားသခင်တာဝန်ယူတယ်ဆိုတာကိုပတ်ဝန်းကျင်ကမြင်ပြီးရင်မြင်သိပြီးရင်သိဝန်ခံပြီးရင်ဝန်ခံလာတာဖြစ်ပါတယ်အဲ့စာသားလေးကျွန်တော်နည်းနည်းလေးရေးပေးချင်ပါတယ်သာရဘုရားဒီကျမသခင်အသက်ကိုအသက်ထုတ်၌နှောင်ဖွဲ့တော်မူလိမ့်မည်အတူကောက်လေးပဲကျွန်တော်ရေးပေးလိုက်မယ်နော်ကျမသခင်အသက်ကိုအသက်ထုတ်၌နှောင်ဖွဲ့လောလောလတ်လတ်ပြစ္ဆုတ်ပံမှာရှောညားလေဒါဝိဒ်ကိုဘုရားသခင်ကွဲနေတဲ့အရာတွေနောက်ပါဆက်ပြောလေဣသရေလအမျိုးကိုအုပ်စိုးစေခြင်းကခံထားတော်မူသောအခါ
အဘိဂဲလပြောနေတဲ့အရာကအသက်ထုတ်နိုင်နှောင်ဒါဝိဒ်ရဲ့အတိတ်ကာလမှာဘုရားသခင်တာဝန်ဣသရေလအမျိုးကိုအုပ်ဆိုးတယ်ဆိုတာကတော့ဒါဝိဒ်ရဲ့အနာဂတ်မှာဘုရားသခင်ဆက်လက်ဒါဝိဒ်ဘုရားသခင်ကိုကိုးစားခြင်းအကျင့်ကိုကျင့်ခြင်းအဖြစ်ဒါဝိဒ်ကျွန်တော်တို့ကိုပြသလိုက်တဲ့ဘုရားသခင်ရဲ့အဖြစ်တော်ကဘာလဲဆိုရင်ဒါဝိဒ်ကိုးကွယ်တဲ့ဘုရားဒါဝိဒ်ကိုးစားတဲ့ဘုရားဟာသူ့ရဲ့ဘဝအသက်တာကိုအစအဆုံးတာဝန်ယူတဲ့ဘုရားဆိုတဲ့ပုံရိပ်ပဲဖြစ်ပါတယ်ဒီနေ့ချက်တော်မိတ်ဆွေဒါဝိဒ်ကိုကြည့်တဲ့အခါမှာကျွန်တော်တို့အမြင်တွေကဒါဝိဒ်မှာပဲမဆုံးသွားဘူးဗျဒါဝိဒ်ကိုထွင်းဖောက်ပြီးတော့ဒါဝိဒ်ရဲ့နောက်ွယ်ကနေရပ်တည်ပြီးအလုပ်လုပ်နေတဲ့ဘုရားရဲ့တာဝန်ယူမှုကိုကျွန်တော်တို့မြင်ရမှာဖြစ်ပါတယ်ဒီကျွန်တော်တို့ကိုပတ်ဝန်းကျင်ကကြည့်တဲ့မြင်တဲ့အခါမှာသူတို့ရဲ့အဖြစ်အပျက်တွေကိုပဲမြင်ပြီးအဆုံးသတ်မလားကျွန်တော်တို့အထဲကနေကျွန်တော်တို့အားဖြင့်ကျွန်တော်တို့နဲ့အတူကျွန်တော်တို့အတွက်အလုပ်လုပ်နေတဲ့ဘုရားသခင်ကိုကျွန်တော်တို့ကနေတဆင့်သူတစ်ပါးမြင်တွေ့မလားဒီနေ့ကျွန်တော်တို့စဉ်းစားဖို့ဖြစ်ပါတယ်မိတ်ဆွေဘုရားကိုကိုးစားပြီးနေပြန်ကောင်းခြင်းအားဖြင့်ပတ်ဝန်းကျင်ကိုမိတ်ဆွေကိုးကွယ်တဲ့ဘုရားကျမ်းမာခြင်းကိုပေးတဲ့ဘုရားဆိုတာသိစေပါမိတ်ဆွေပညာရေးမှာဘုရားကိုအားကိုးခြင်းအားဖြင့်မိတ်ဆွေကြီးမားကိုးကွယ်ဖြစ်တယ်ဆိုတာပတ်ဝန်းကျင်ကိုသိစေပါမိတ်ဆွေဟလာဒီလောကီဆွဲလန်းမှုတွေကိုမိတ်ဆွေဘုရားရဲ့မဆာမှုနဲ့ယုံထွက်ခြင်းအားဖြင့်မိတ်ဆွေကိုးကွယ်တဲ့ဘုရားဟာချုပ်နှောင်မှုချီနှောင်မှုအမျိုးမျိုးကနေလွတ်မြောက်စေနိုင်တဲ့ဘုရားရှင်ဖြစ်တယ်ဆိုတာကိုပတ်ဝန်းကျင်ကိုမိတ်ဆွေပြသဖို့လိုပါတယ်ဒီနေ့ဒါဝိဒ်ခြေသက်လက်ဝင်လက်ကကျွန်တော်ကိုကယ်ထိုဖိလိတိလူလက်ကလည်းဆိုတဲ့သူ့ရဲ့ကိုးစားမှုအားဖြင့်ငါဘုရားဟာတာဝန်ယူတဲ့ဘုရားအရင်လည်းတာဝန်ယူတယ်အခုလည်းတာဝန်ယူတယ်နောက်လည်းတာဝန်ယူတယ်အတိတ်ကလည်းတာဝန်ယူတယ်ပြစ္ဆုတ်ကလည်းတာဝန်ယူတယ်အနာဂတ်လည်းတာဝန်ယူတယ်ငါဘုရားကလည်းတာဝန်ယူတယ်အလယ်လည်းတာဝန်ယူတယ်အဆုံးလည်းတာဝန်ယူတယ်ဟာလေလုယာဒါကိုအဘိဂဲလကိုယ်တိုင်ကဒါဝိဒ်နဲ့တွေ့တဲ့အခါမှာသူဖော်ပြတဲ့စကားထဲမှာဒီတမန်တရားသဘောထင်ဟပ်တယ်ဆိုတော့ဒီနေ့ဖော်ပြပေးခြင်းပါတယ်ကဲဒုတိယတစ်ချက်ကိုကျွန်တော်ဆက်ပြီးတော့မှအတူတူကကြည့်ဖို့ရန်ဖြစ်ပါတယ်ဒုတိယတစ်ချက်ကိုကျွန်တော်ဘယ်လိုကြည့်ချင်လဲဆိုရင်ဒါဝိဒ်ဤနှိတ်ချခြင်း၌မြင်တွေ့ရသောဖျားသခင်ဤချီးမြှောက်မှုပထမတစ်ချက်ကတော့ဒါဝိဒ်ဤကိုးစားခြင်း၌မြင်တွေ့ရသောဖျားသခင်ဤတာဝန်ယူမှုဒုတိယတစ်ချက်ကတော့ဒါဝိဒ်ဤနှိတ်ချခြင်း၌မြင်တွေ့ရသောဖျားသခင်ဤချီးမြှောက်မှုဖြစ်ပါတယ်နံပါတ်1ဖြစ်ပါတယ်ဒါဝိဒ်ဤနှိတ်ချခြင်း၌မြင်တွေ့ရသောဘုရားသခင်ချီးမြှောက်မှုပထမမြင်ရတာဘုရားသခင်ရဲ့တာဝန်ယူမှုဖြစ်ပါတယ်ဒုတိယမြင်ရတာတော့ဘုရားသခင်ရဲ့ချီးမြှောက်မှုဖြစ်ပါတယ်ရှေးဥစွာကျမ်းစာလေးကျွန်တော်ရေးပြချင်တယ်88ခုမြောက်သောစာလပိုက်ငယ်80ကနေ82ကျွန်တော်ကျမ်းစာအလုံးရေးပြီးမှကျွန်တော်ဖတ်ဖို့ဖြစ်ပါမယ်208နောက်တုတ်တန်ကျမ်းအခန်းကြီး18အပိုင်းငယ်7လူကာ18:14ရှင်ပေတုဩဝါဒစာပထမဆုံးအခန်းကြီး9အပိုင်းငယ်6ဟုတ်ပြီအဲ့ဒါလေးကိုကျွန်တော်ကြည့်ရအောင်စာလံ88 90 92တစ်ချက်လောက်ဖတ်ကြည့်ရအောင်ကျွန်တော်မျိုးတာဝိတ်ကိုတိုးချက်များတဲ့ကရွေးစုတော်မူ၏တားငယ်အမှုမှနှုတ်ပြီးမမိလူသည်ဟူသောယာကုပ်အမျိုးသားအမွေသည်ဟူသောဣသရေလလူတို့ကိုကျွေးမွေးစေခြင်းကအခက်ရတော်မူ၏ထိုသူသည်ဖြောင့်နှုတ်သဘောရှိသည့်အတိုင်းကျွေးမွေး၍လိမ္မာတော်လက်နှင့်ပူဆောင်သည်ဟုတ်ပြီဒါဝိဒ်ရှင်ဘုရင်မဖြစ်ခင်ကနဦးသူလုပ်ခဲ့တဲ့သူ့ရဲ့အလုပ်ကဘာလဲဆိုရင်ဖခင်ရဲ့သိုးတွေကိုထိန်းချောင်းတဲ့သိုးချောင်းသားအလုပ်ဖြစ်ပါတယ်ဒါပေမဲ့နောက်ပိုင်းမှာဘုရားသခင်ကတရိစ္ဆာန်ဖြစ်တဲ့သိုးတွေကိုထိန်းချောင်းနေတဲ့ဒါဝိဒ်ကိုဣသရေလလူမျိုးကိုအုပ်ဆိုးရတဲ့
ရှင်ဘီနေဘုရားသခင်ကချီးမြှောက်တာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒီတိုးထိန်ဘဝကနေရှင်ဘီစัจ जा ကာလခါမှာပြောတဲ့အရာဆိုတော့ဒါဝိဒ်စာလ23ကိုစတဲ့အချိန်တချို့ကပြောလဲဒါဝိဒ်အသက်က10ကျော်သက်ကဲ73နှစ်နဲ့ပဲထား73နှစ်မှာဒါဝိဒ်ဗိသိက်116မှာဗိသိက်ပြချင်းခံရတယ်ဆိုပါစို့အသက်30မှာဘယင်ဖြစ်တဲ့အတွက်ကြောင့်ဒါဝိဒ်ဟာဘယင်ဖြစ်ဖို့အတွက်18နှစ်လုံးလုံးနှိတ်ချခြင်းနဲ့သူစောင့်ဆိုင်ခဲ့ရတာဖြစ်တယ်ဆိုတော့ကြည့်ရ208ဖတ်ပေးပါယခုမှာကောင်းကင်ဘုရားအရှင်ထာဝရဘုရားမိန့်တော်မူသည်ပါတိုးထင်းရာတိုးချန်တဲ့ကတစ်ကုံကနှုတ်ယူ၍ငါဤလူဣသရေလအမျိုးသားတို့ကိုအုပ်စိုးတော်မင်းရ၌ငါခံထားပြီဟုတ်ပြီဒါကတော့အိမ်တော်စောက်ဖို့ရန်အတွက် prophet Nathan နဲ့တိုင်ပင်ပြီးနောက်ပိုင်းမှာ prophet Nathan ဟာလားအိမ်တော်စောက်ဖို့ဘုရားရှင်ခွင့်မပြုဘူးဆိုတာကိုလာပြောတဲ့အချိန်မှာ prophet Nathan ဒီမှာဗာတွေ့ရလေဒါဝိဒ်ငကိုရှိတဲ့နေရာကတိုးထင်းရာတိုးချန်ဖြစ်တယ်သူ့ရဲ့မူလဗုဒ္ဓနေရာကတိုးထင်းရာတိုးချန်တိုးထင်းရာတိုးချန်ထဲမှာရှိနေတဲ့ဒါဝိဒ်ကိုဖယားသခင်ကဘယ်နေရာအထိပို့ဆောင်လဲဆိုရင်ဣသရေလအမျိုးသားတို့ကိုအုပ်စိုးတော်မင်းဒီကြားမှာအနည်းဆုံး18နှစ်လောက်နီးပါးဒီဘာလို့လဲဆိုရင်စောင့်ဆိုင်ခဲ့ရတာဖြစ်ပါတယ်ဟုတ်ပြီလားဆိုကြည့်ရအောင်116 116 17တင်၌သားမရှိပြီလောဟုရေရှဲအမင်းရေရှဲပါသည်သူတို့ကိုထိန်းချောင်းခြင်းနေပါသည်ဟုပြောဆိုတော့ရှမွေလကသူ့ကိုခေါ်စေခြင်းကလူကိုစစ်လွတ်ပါသူမရောက်ပြီးပွဲသို့မဝင်မထိုင်ရဟုဆိုသည်အတိုင်းဒါကရှင်မြေနေရာကနေပယ်ပြီးတော့ဒါဝိဒ်ကိုဘုရားသခင်ကရှောလုရဲ့အရအရာနေရာမှာချီးမြှောက်ဖို့ရန်ပြင်ဆင်လာတဲ့အခါမှာ prophet ရှင်မွေလကဘယ်ရောက်လာလဲဆိုရင်ဒါဝိဒ်ရဲ့ဇာတိချက်ကျွေညီဖြစ်တဲ့ဗက်လင်မျိုးကိုရောက်လာတာဖြစ်တယ်အတူတူပြောဗိသိက်ပြီးမဲ့အဲ့အခမ်းအနားမှာဒါဝိဒ်ရဲ့အဖေယေရှဲမအစဒါဝိဒ်ရဲ့အကိုအကြီးပေါ့ဒါဝိဒ်အထက်ကအကို9ယောက်လုံးရှိနေတယ်ဒါပေမဲ့အငယ်ဆုံး10ယောက်မြောက်ညီအကိုဖြစ်တဲ့သားငယ်တိုးချောင်းနေတာဖြစ်ပါတယ်တယောက်ပြီးတယောက်ရှင်မွေလရှင်မှာရောက်လာတယ်ဘုရားသခင်ကသူ့ကိုပယ်ပြီး9ယောက်တိတိဘုရားသခင်ကပယ်လိုက်တယ်အဲ့ချိန်မှာရှင်မွေလကယေရှုသေးလားကြံပါတယ်အငယ်ဆုံးသားကြံပါသေးတယ်ရမှာတောထဲမှာတိုးချောင်းနေတယ်ဆိုတော့ကျွန်တော်ပြောချင်တာရှင်မွေလအပြည့်ဗိသိက်မပေးခင်ဒါဝိဒ်ကပါတယ်ဗိသိက်မပေးမီကျွန်တော်အဲ့ဒါရေးပေးချင်တယ်ဗိသိက်မပေးမီတိုးထိမ့်မဲ့ကျွန်တော်တို့ကောက်ရေးလိုက်တယ်သူဘာလို့လဲတိုးထိမ့်နေတာဖြစ်ပါတယ်116 17အရာကျွန်တော်ပြောတာဖြစ်ပါတယ်ပြီးတော့116 73ဖတ်ပေးပါသူအကိုစုရဲမှာသူ့ကိုပိတ်သိမ့်ပေးလေထိုနေ့မှစ၍ဝညီရောဒီဒါဝိဒ်ပေါ်မှာတက်ရောက်ပြီးရှမွေလဒီထား၍ညာဘမျိုးသို့ပြန်သွားပြီ116 73မှာဗိသိက်ပေးတယ်116 17မှာဗိသိက်မပေးသေးဘူးအဲ့ချိန်မှာတိုးချောင်းနေတယ်116 73မှာဗိသိက်ပေးတယ်ကဲ119 15ဖတ်ပေးပါဒါဝိဒ်ဒီမလိုက်ဘယ်နေမျိုးမှာမိမိအဖဤတိုးထိန်လို့တိုးတို့ကိုထိန်းချောင်းခြင်းကပြန်သွားလိမ့်မယ်ဗ
ဘိသိက်မပေးခင်မှာတို့တို့ကိုထိန်းချောင်းတယ်116 17အရာ116 73မှာရှင်မွေလာကဖယားသခင်ရဲ့ညွန်ကြားမှုအရာဒါဝိဒ်ကိုဘိသိက်ပေးလိုက်တယ်အဲ့နောက်ပိုင်းမှာကျွန်တော်ဆက်ဖတ်ကြည့်လို့ရှိရင်ရှောလုထံမှာရှိတဲ့ဖယားသခင်ဝန်ကြီးတော်ကရှောလုကိုစွန့်ခွာတဲ့အခါမှာထာဝရဘုရားထံကတရားစီရင်တဲ့ဝန်ကြီးရှောလုပေါ်မှာတက်ရောက်တဲ့တယောက်ရှောလုကနတ်ဆိုးဆိုးတဲ့ကဲ့သို့ဖြစ်တာပေါ့အဲ့ချိန်မှာဒါဝိဒ်ဘာလုပ်ပေးရလဲစောင်းတီးပေးရတယ်စောင်းတီးပြီးတော့ရှောလုအထဲမှာရှိတဲ့ဆိုးတဲ့ဝန်ကြီးကိုနှင်ထုတ်ပေးရတယ်အဲ့နဲ့100 ဆက်ခွန်ရောက်လာတဲ့အခါမှာခုနကကျွန်တော်တို့လေ့လာသွားတဲ့ဂေါလိယနဲ့ဒါဝိဒ်နဲ့ရင်ဆိုင်တွေ့ဆုံရမယ့်စစ်ပွဲပေါ့ဣသရေလလူမျိုးနဲ့ဖိလိတိလူမျိုးတို့စစ်ခင်းကျင်းလာတဲ့အခါမှာစစ်ဖြစ်ဖို့ပြင်ဆင်လာတဲ့အခါမှာဒါဝိဒ်အကိုကြီး3ယောက်ကရှောလုနဲ့အတူစစ်မြေပြင်ကိုထွက်ခွာသွားတယ်နန်းတော်မှာစောင်းတီးပြီးရှောလုစီမှာတက်ရောက်လာတဲ့စိုးသောဝန်ကြီးတွေကိုနှင်ထုတ်ပေးတဲ့ဒါဝိဒ်ကတော့စစ်မြေပြင်ကိုကျွန်တော်မြင်တယ်အသက်အရွယ်အရလိုက်လို့မရတာလည်းပါမယ်မလိုအပ်တာလည်းဖြစ်မယ်အဲ့ဒါဘာလို့လဲသူဒီအိမ်ပြန်တယ်တကယ်တော့နန်းတော်မှာယာယီအမှုထမ်းနေတဲ့လူတယောက်အိမ်ပြန်လာတယ်ဆိုရင်ပြပြန်လာတဲ့သဘောပဲလေအိမ်မှာနာနာနေပြန်မှာစောင်းပြန်တီးရမှာလောလောဆယ်တော့ကျွန်တော်ပင်ပန်းနေအိမ်မှာနားမယ်နေမယ်သူပြောလို့ရတယ်မလုပ်ဘူးဘာလုပ်လဲတိုးပြန်ကြောင်းတယ်ဗျတိုးတို့ကိုထိန်းကြောင်းချင်းကပြန်တယ်တဲ့ဘိတ်သိက်ပေးပြီးနောက်မှာလဲသူဘာပြန်လုပ်လဲဆိုရင်တိုးပြန်ထိန်းတယ်ဆိုတော့ဒါဝိဒ်ဘယင်ဝင်ကန်လို့ရတယ်အဖေလည်းသိတယ်နော် profession ဝင်လာကြီးကဘယ်လင်မျိုးအသက်ကြီးသူတွေရှေ့မှာကျွန်တော်ကိုဘိတ်သိက်ပေးထားတာကျွန်တော်ကတရားဝင်ဘယင်သားမဖြစ်သေးတာကျွန်တော်ကမင်းလောင်းခိုင်းနေတော့ဘယင်တယောက်တိုးကြောင်းတယ်ဆိုတာတဘာဝမကြဘူးပြောလို့ရတယ်ဒါဝိဒ်ကတ်တတ်မယ်ဆိုရင်ပြန်ကြောင်းတယ်စစ်မြေပြင်မှာဖေကရိတ်ခါပို့ဖို့ခိုင်းတဲ့ခါမှာရိတ်ခါသွားပို့တယ်သူ့ရဲ့နှိတ်ချခြင်းဒါတော့ကျွန်တော်လည်းဒီစဉ်းစားမယ်နော်တချို့လည်းကျွန်တော်တို့ပြောတာတွေကြားဘူးလိမ့်မယ်နော်ငွေကြေးနဲ့အာနာကလူတွေရဲ့လေသံကိုပြောင်းစေတယ်လူတွေရဲ့မျက်နှာဘေးကိုပြောင်းစေတယ်ဒါချက်သမီးဆိုရင်တစုံတစ်ခုသောအရာအရာကြောင့်တစုံတစ်ခုသောကြွယ်ဝမှုကြောင့်မိတ်ဆွေနဲ့သူတစ်ပါးရဲ့ပေါင်းသင်းဆက်ဆံရေးမှာမိတ်ဆွေဟာပေါင်းရသင်းရခက်တဲ့သူဖြစ်လာလားဒါပေါ့ငကိုတိုင်းပဲလားဒီနေ့စဉ်းစားဖို့ဖြစ်ပါတယ်ဒါဝိဒ်ကိုကျွန်တော်ဘိသိက်ပေးခြင်းမခံခင်နဲ့ဘိသိက်ပေးခြင်းခံပြီးတဲ့နောက်ပိုင်းဒါဝိဒ်ရဲ့နှလုံးသားကငကိုတိုင်းပဲပို့ပြီးဘဝင်မမြင့်လာဘူးမမိသွားဘူးဘဝင်မကင်ဘူးဒါဝိဒ်ကအရင်တုန်းကလည်းတိုးချောင်းရမယ်ဆိုရင်ပေါ့ပေါ့ပါပါပျော်ပျော်ရွှင်ရွှင်အခုလည်းဘိသိက်ပေးပြီးနောက်တိုးချောင်းဖို့အခွင့်အရေးဖန်လာရင်လည်းပေါ့ပေါ့ပါပါပျော်ပျော်ရွှင်ရွှင်ကဲကြည့်ရဒါသူ့ရဲ့နှိတ်ချခြင်းကဲနောက်တစ်ခုကြည့်ရ118ကဒါဝိဒ်ဒီရှောလုစီကိုင်းတဲ့ဘက်ကိုတွား၍တတိစစ်သူရဲ့ဒါဝိဒ်ဒီကျွန်တော်မျိုးမှဆ၍လူအပေါင်းတို့တွင်မျက်နှာရ၏ဒါက118အပိုင်ငယ်ကစစ်သူရဲ့အုပ်ဂေါလိယကိုတတ်ပြီးတဲ့နောက်ပိုင်းမှာဒါဝိဒ်ဒီရှောလုနဲ့အတူနန်းတော်ထဲကိုဒုတိယအချိန်မြောက်ပြန်ဝင်ရောက်ပို့ဖြစ်လာတယ်အဲ့ကမှာဂေါလိယကိုတတ်ထားတဲ့အမှုရာကြောင့်လည်းပါပါလိမ့်မယ်သူ့ကိုရှောလုကစစ်သူရဲ့အုပ်ရာထူးပေးတယ်တကယ်ကိုပမတာဝန်လည်းကြီးမယ်လုတ်ပိုင်ခွင့်လည်းကြီးမယ်လူတွေအရှိမမျက်နှာသာရတဲ့အရာအရာပေါ့စစ်သူရဲ့အုပ်အဲ့စစ်သူရဲ့အုပ်ရာထူးနဲ့ရှောလုတိုင်းကန်းလက်လေတဲ့နေရာကိုဒါဝိဒ်လိုက်တဲ့အချိန်မှာဘာဖြစ်လာလဲ118မှာရှောလုအထောင်ထောင်ဒါဝိဒ်အတောင်းတောင်းဆိုတဲ့ဣသေလအမျိုးသမီးရဲ့ကန်းထုတ်ခြင်းဟစ်ကြွေးကျူးအေးခြင်းကဒါဝိဒ်ရဲ့ယက်တီမှုကိုထိခိုက်ဖို့ရန်အတွက်ဖြစ်လာတယ်ဖတ်ကြည့်ရအောင်118ခုရှောလုအထောင်ထောင်ဒါဝိဒ်အတောင်းတောင်းတက်လေဆော်တကားဟုအတဲ့နဲ့အချင်းဆိုကြ၏ရှောလုအထောင်ထောင်
ဒါဝိတ်အတောင်းတောင်းကျွန်တော်ပြန်ပြောမယ်ဂေါလက်ကိုတတ်ပြီးတော့နန်းတော်ထဲကိုဒုတိယအကြိမ်ပြန်ရောက်တဲ့အခါမှာချီးမြှောက်ခံရတယ်စစ်သူရဲ့အုပ်တိုင်းခန်းလဲလေတဲ့အမျိုးသမီးတွေချုပ်တဲ့အခါမှာဘာဖြစ်လဲဆိုရင်ရှောလူရဲ့မနာလိုချင်းကိုခံရတယ်အဲ့အတွက်ကြောင့်ဘာလုပ်လိုက်လဲ118 73ဖတ်ပေးပါ အတန်တော်မှရွှေ့၍လူတစ်ထောင်အုပ်အရာကိုပြီးဒါဝိတ်သည်လူများရှိ၌ထုတ်ဝင်ရ၏ ကဲလူတစ်ထောင်အုပ်ဖြစ်သွားတယ်ဗျာပြောမယ်ဆိုရင်တော့ယာဒူးချလိုက်တဲ့သဘောပဲရှင်မင်းနားမှာနေရတဲ့စစ်သူရဲ့အုပ်ယာဒူးကနေဘာဖြစ်သွားလဲဆိုရင်လူတစ်ထောင်အုပ်နန်းတွင်းကနေနန်းပြင်ကိုသူ့ကိုထုတ်လိုက်တယ်ဗျာဒါပေမဲ့ကျွန်တော်ဒါဝိဒ်သက်တာကိုချီးကျူးတာကဘိသိက်ပေးခြင်းမခံရခင်လဲတိုးကြောင်းတယ်ဘိသိက်ပေးခြင်းခံပြီးမှနန်းတော်ကနေအိမ်ပြန်သွားတဲ့အချိန်မှာလဲတိုးပြန်ကြောင်းတယ်သူရဲ့နှိမ့်ချမှုနောက်စစ်သူရဲ့အုပ်လုပ်တဲ့အချိန်မှာလဲဘာလုပ်လဲဟလာလူတွေအရှိမတကယ်ပဲတတိပညာနဲ့ပြုမှုတယ်အကောင်းဆုံးအသက်ရှင်တယ်ကဲစစ်သူရဲ့အုပ်ယာတုကနေအဝေးကိုရွှေ့ပြီးတော့လူတစ်ထောင်အုပ်ဖြစ်လာတယ်ဘာလုပ်လဲတတိပညာနဲ့ပြုမှုတယ်ရှင်တယ်သူ့ကိုချစ်ခင်နဲ့ပြုနာတယ်လို့ကျမ်းစာကဖော်ပြတော့ကျွန်တော်ပြောချင်တာဒါဝိဒ်ဒီရှိနေကြတဲ့အရာရာမှာပဲရှိသူဘာလို့ဒါဝိဒ်ဒီဒါဝိဒ်ကဘာမဖြစ်ဘူးလဲဆိုရင်နေကြမြင့်ချင်းဖြစ်မပုံကံဘူးသူ့ရဲ့အသက်တာရဲ့သင်္ကန်းစာယူစရာသူသည်အစေခံတယ်မပုံကံဘူးတကယ်တော့သူ့ရဲ့ရှောလူရဲ့မတော်မတရားနှိပ်ကွပ်မှုတွေဟာတာမန်လူဆိုရင်ပုံကံတဲ့လူဖြစ်သွားနိုင်တယ်အတူနဲ့လောက်ကြံမှုကြိုးစားတယ်အသက်ပြုတယ်သူသိထားတာငါသည်ရှင်မွေလာအဖြစ်ဗိသိက်ခံထားရတဲ့သူဆိုတဲ့အသိကဒီပင်လင်ဒါဝိဒ်ကိုမောက်မာစေလာနိုင်တယ်ဗျဒါဝိဒ်ကအဲ့လိုလူမဟုတ်ဒါကြောင့်ကျွန်တော်ဒီမှာရေးထားဒါဝိဒ်ဒီနှိမ့်ချခြင်းနဲ့အစီမြင့်ခြင်းနဲ့မပုံကံဘူးကဲနောက်တစ်ခု124တစ်နှစ်ဖတ်ပေးပါရှောလူဒီလည်းဖိလိပ္ပုလူကိုလိုက်ရမှာပြန်လာတော့အခါဒါဝိဒ်ဒီအင်္ဂလိပ်တော်သူကြားလျှောက်ကြတယ်အဲ့ဒီကအမျိုးသားအပေါင်းတို့တွေရေကောက်တော်သူ3000တို့ကိုခေါ်၍တောစိတ်တွေရာကြောက်တော်တို့အပေါ်မှာဒါဝိဒ်နဲ့သူ၏လူတို့ကိုရှာအပ်တော့ပါသွားတယ်ဓမ္မရာဇဝင်ဒီမှာတစ်ကြိမ်ဓမ္မရာဇဝင်ပထမဆောင်အခန်းကြီး26မှာတစ်ကြိမ်ကျမ်းစာပါဖော်ပြလဲ124အပိုင်ငယ်2မှာဒါဝိဒ်နှင့်သူ၏လူတို့ကိုရှာအံ့သောငါသွားဒါဝိဒ်ကို124မှာဘာတွေ့ရလဲဒါဝိဒ်ဒီရှောလူကိုတတ်ဖို့ရပြီမဲ့အင်းကြီးအောက်ပိုင်းကိုပဲတိတ်တိတ်ဆိတ်စီးဖြတ်တယ်ဒါပထမဒီတက်ခွင့်ရပြီမဲ့ဒါဝိဒ်120သွားတယ်ရှောလူက
နောက်နောက်မရဘူးနော်ဒါဝိဒ်ဒီသူ့ကိုတတ်ဖို့အခွင့်အရေးရပြီမဲ့အဲ့ဒီအခွင့်အရေးကိုအသုံးမပြုဘဲနဲ့သူဒီရှောလူပေါ်မှာမမုန်းတီးကြောင်းစီစဉ်မရှိကြောင်းရိုးရှင်းစွာရိုးသားစွာတက်သေးတာစကားတွေဝမ်းနေပြီးတော့ပြန်သွားပြီမဲ့ပြီးရင်ဒါဝိဒ်ကိုပြန်လာရှာတယ်ဆိုတော့ကျွန်တော်ဒီနေ့ပြောချင်တာက124မှာတစ်ချိန်ရှောလူကဒါဝိဒ်ကိုလာရှာတယ်ဒါဝိဒ်ကအင်ကြီးအောက်ပိုင်းလေးပဲထိဖြတ်လိုက်တယ်126ပထမတစ်ချိန်လုံးကငါလွတ်လိုက်မိတာမှားများမှားပြီလားသူ့ကိုငါလွတ်တယ်သူကတော့ငါ့ကိုလာပြီးတော့မှအသက်အန္တရာယ်ပေးတယ်ဆိုပြီးတော့ဒုတိယတစ်ချိန်မှာတော့တမန်လူဆိုဘာလို့နိုင်လဲရှောလူကိုတတ်နိုင်တယ်ဒါဝိဒ်ကပထမတစ်ချိန်လုံးကအင်ကြီးအောက်ပိုင်းကိုလှီးဖြတ်ခဲ့တဲ့တိတ်တဆိတ်လှီးဖြတ်ခဲ့တဲ့ဒါဝိဒ်ကဒုတိယတစ်ချိန်မှာရှောလူကိုတတ်ဖို့အခွင့်အရေးရတယ်တူတူအဘိရှဲကလည်းဘာပြောနေပြီလဲကျွန်တော်တစ်ချိန်ပဲထိုးမယ်ဗျာနှစ်ချိန်မထိုးဘူးဒါဝိဒ်မလုပ်ဘူးဗျမထိခိုက်ဘူးစစ်ပွဲမှာသူတည်လိမ့်မယ်ဆုံးမတဲ့အချိန်တည်ဆုံးစေတဲ့အချိန်ရောက်လိမ့်ဖျားပိတ်သိပ်ပြီးတဲ့လူကိုသူ့လက်နဲ့လုံးဝမထိခိုက်ခဲ့ဘူးဒါကြောင့်ဒါဝိဒ်စိတ်ဆိုးဆိုးနဲ့လူတတ်နိုင်တယ်ကျွန်တော်ဒီနေ့ပြောချင်တာကဒါဝိဒ်ဒီပရမတ်တုန်းကတော့နှိတ်ချခြင်းနဲ့အစေခံတယ်ဒုတိယမှာတော့နှိတ်ချခြင်းနဲ့ဖျားအချိန်ကိုစောင့်တယ်အဲ့နှိတ်ချခြင်းအကျိုးအနေနဲ့နောက်ပိုင်းမှာဘာဖြစ်သွားလဲဣသရေလလူမျိုးနေရာမှာဘုရားသခင်ကဒါဝိဒ်ကိုရောက်တာဖြစ်ပါတယ်ဒါကြောင့်124 126ကျွန်တော်ရေးပြချင်တယ်24တိနဲ့ပြီးလို့ရှိရင်24လေး126 28ကနေစနစ်ဖတ်ပြီးပြီလား126 8ကနေစနစ်ဖတ်စေချင်တယ်အဘိရှဲကလည်းကျသူကိုကိုရောလက်နဲ့ယနေ့အပ်တော်မူပြီတိုင်အောင်နဲ့တစ်ချက်တည်းကျွန်တော်တောင်းပန်ပါ၏တစ်ချက်တိုင်အောင်မထိုးပါဘူးဒါဝိဒ်ကိုလျှောက်တော့လဲဒါဝိဒ်ကသူ့ကိုမပြုနဲ့တော့သူ့ကိုအဘယ်သူအပြစ်လွတ်ခဲ့ဒီကိုင်တဲ့နေသူအဘိရှဲအားပြန်ဆို၏တဖန်ဒါဝိဒ်ကထာဝရဘုရားအသက်ရှင်တော်မူသည့်အတိုင်းတန်ခတ်တော်မူ၏သို့မဟုတ်သူတည်ခြင်းရောက်တဲ့လူသို့မဟုတ်စစ်တပ်ရာ၌ထာဝရဘုရားပေးတော်မူသောပိဋကသူကိုငါမထိကိုက်စေမီအကြောင်းထာဝရဘုရားစီးကားတော်မူပါစေနော်တို့ရစေခေါင်းရည်တော်မှာရှိသောနှံတော်နှင့်ရေဘူးကိုယူ၍တောချက်ကုန်ကဟုဆိုလျက်နှံတော်နှင့်ရေဘူးကိုရှောလူခေါင်းရင်းနာကယူ၍အဘယ်သူမျှမသိမမြင်အဘယ်သူမျှမနိုးကြီးစွာသောအိတ်ချင်းဖြင့်ထာဝရဘုရားအိတ်စေဘောလို့ဒီအိတ်ပြောကြတယ်ကျေးဇူးတင်တယ်ဒီမှာဗာတွေ့ရလဲပထမဒါဝိဒ်ပြတာဗာပြတာလဲသူ့ရဲ့ကိုးစားခြင်းအဖြစ်ဘုရားသခင်ဟာတာဝန်ယူတဲ့ဘုရားဆိုတာသူပြသခဲ့တယ်ဒုတိယဒါဝိဒ်ပြတာပါလေသူ့ရဲ့နှိတ်ချခြင်းဒါဝိဒ်ကဘဝမမေ့ဘူးဘယ်နေရာမှာဘယ်အလုပ်ပဲလုပ်ရသူ့နှလုံးသားကနှိတ်ချတယ်။ဒါသူဒီနှိတ်ချခြင်းနဲ့ဟလာအစေခံတဲ့အတွက်နှိတ်ချခြင်းနဲ့ဘုရားသခင်ရဲ့အချိန်ကိုစောက်တဲ့အတွက်ကြောင့်1ပေ9-6ဖတ်ပေးပါကာလအချိန်တန်တဲ့အခါမှာဒါဝိဒ်ကိုဣသရေလမင်းနေရာမှာဘုရားသခင်ကချီးမြှောက်တာဖြစ်ပါတယ်ရှင်ပေတုဩဝါဒစာပထမဆုံးအခန်းကြီး9ပိုက်ငယ်6 1ပေ9-6ထို့ကြောင့်ကာလအချိန်တန်နေဘုရားသခင်သည်တင်တို့ကိုချီးမြှောက်တော်မူမည်အကြောင်းဘိုးကြီးတော်လက်တော်အောင်၌ကိုနှိမ့်ချကြတကိုးကြီးသောလက်တော်အောင်၌ကိုနှိမ့်ချကြတယ်1ပေ9မှာလက်တွေ့ပြည့်စုံခဲ့တာဖြစ်ပါတယ်ဒါဝိဒ်ဒီလူအချိန်နဲ့ဘယင်မလုပ်ချင်ဘူးဖယားအချိန်နဲ့ဘယင်လုပ်ချင်တယ်ဒါကြောင့်ကျွန်တော်တို့အိမ်အောင်ပြုတာပဲဖြစ်ဖြစ်စီးပွားရေးလုပ်တာပဲဖြစ်ဖြစ်ပညာသင်အားလုံးကဖယားအချိန်ဖြစ်ဖို့လိုတယ်
ဗျဖယားအချိန်တိုင်းသွားဖို့အတွက်ကဘာချချင်းလိုပါပဲတခါကကျွန်တော်တို့ကဘာဖြစ်လဲဆိုရင်အချိန်မစောင့်နိုင်ဘူးအချိန်မစောင့်နိုင်ခြင်းကတနည်းအားဖြင့်ဆိုမာနကြီးခြင်းတစ်မျိုးပဲအချိန်မစောင့်နိုင်ခြင်းဟာဆိုလို့ရှိရင်စိတ်ညစ်ခြင်းတစ်မျိုးပဲဖြစ်တယ်ဒါဝိဒ်ဒီတကယ်တော့ဒါဝိဒ်ဘက်ကကြည့်ရင်တရားဝင်ဘက်သိပ်ပေးခြင်းခံရပြီးတော့အခွင့်အရေးတွေလည်းပေးနေတယ်ဒါပေမဲ့ဒါဝိဒ်သိတယ်တင်ဖို့ဆိုဒါဝိဒ်သိတယ်နှိတ်ချပြီးတော့ရှိတဲ့နေရာမှာအစီခံတယ်ဗျာတကယ်တော့ဘယင်သူသိတယ်သူကတရားဝင်ဘယင်ဆိုတာသူသိတယ်ပျောက်ပြီးသားဘယင်စီမှာဖျားခင်လက်ရှိခံထားတဲ့ဘယင်ကစစ်သူရဲ့အုပ်လုပ်နေရတယ်လူတစ်ထောင်အုပ်ကြောင်းနေရတယ်ဒီပေါ်မှာဒါဝိဒ်လုံးဝစိတ်မပြတ်ဘူးတော့ဒါဝိဒ်ဖယားရဲ့မဆာမှုနဲ့ကျင့်လိုက်ခြင်းအဖြစ်ဘာတမာတရားကိုကျွန်တော်တို့ကိုဒါဝိဒ်ကမြင်တွေ့စေတယ်ကျွန်တော်ကိုးကွယ်တဲ့ဖယားဟာအချိန်တိုင်းချီးမြှောက်တဲ့ဖယားဟာလေလုယာဒါကြောင့်ဒီနေရာမှာလဲဟလာအတိုင်းအတာတစ်ခုစီစူးစမ်းအားထုတ်ပြီးပါရဲ့နဲ့ရောက်တဲ့နေရာကိုမရောက်သေးဘူးလို့ခံစားတဲ့ညီကိုမောင်နှမတွေဒီပိတ်သက်ထဲမှာရှိမယ်ဆိုရင်ကျွန်တော်နှုတ်ပတ်တော်နဲ့အားပေးချင်ပါတယ်မချင်မနဲ့မဖြစ်ပါနဲ့ကျွန်တော်ကိုးကွယ်တဲ့ဘုရားအချိန်တိုင်းချီးမြှောက်တဲ့ဘုရားဖြစ်တယ်ဒါကြောင့်တကူကြီးတဲ့လက်တော်အောက်မှာနှိတ်ချခြင်းနဲ့အစီခံကြရအောင်တကူကြီးတဲ့လက်တော်အောက်မှာနှိတ်ချခြင်းနဲ့ကျွန်တော်တို့ဘုရားအချိန်ခံကြရအောင်ဒီသဘောတရားကိုသိတဲ့တနည်းအားဖြင့်ဒါဝိဒ်ပြသတဲ့တမန်တရားဒါဝိဒ်ပြသတဲ့ဘုရားသခင်ကိုမြင်တွေ့သွားတဲ့သောတော်လည်းဖတ်ပြီးသွားပါပြီပြန်ဖတ်စေခြင်းနဲ့ Prophet Nathan ကဘာသက်သေခံခဲ့လဲအဘိဂဲလကဒါဝိဒ်ကိုးကွယ်တဲ့ဘုရားဟာအစအဆုံးတာဝန်ယူတဲ့ဘုရားဆိုတာကိုသက်သေခံတယ်လို့ပဲ Prophet Nathan ကလည်းဒါဝိဒ်ကိုးကွယ်တဲ့ဘုရားဟာနေရာကနေညင်ရာကိုချီးမြှောက်တဲ့ဘုရားဖြစ်ပါနေရာခွန်ရှစ်ဖတ်ပေးပါယခုမှကောင်းကင်ဘုံအရှင်ထာဝရဘုရားမိန့်တော်မူသည်ကားတိုးတဲ့ရာတိုးချန်တဲ့ကတင့်ပေါ်မှာနှုတ်ယူ၍ငါအိဣသရေလအမျိုးသားတို့ကိုအုပ်စိုးတော်မင်းရ၌ခံထားပြီမှာဣသေလအမျိုးကိုဆိုတော်မင်းကျွန်တော်ပြောချင်တာပါလေဘုရားသခင်သည်တာဝန်ယူတယ်ဆိုတာကိုဒါဝိဒ်သိတယ်လို့အဘိဂဲလလည်းသိတယ်ဘုရားသခင်သည်နေရာကနေညင်ညာကိုချီးမြှောက်နိုင်တယ်ဆိုတာဒါဝိဒ်သိတယ်လို့ Prophet Nathan လည်းသိတယ်။တနည်းအားဖြင့်ဘာလို့ Prophet Nathan သိတာလဲ။ဒါဝိဒ်စီကနေသူမြင်နေရတာကိုဘာလို့အဘိဂဲလသိလဲ။ဒီသတင်းနဲ့အဘိဂဲလဟာလာကရမလမြို့ကနေနားဆန်အောင်ကြားနေရတယ်။ဒီချက်တော်မိတ်ဆွေကျွန်တော်တို့ဘုရားကိုကိုးစားခြင်းအဖြစ်သူတစ်ပါးဘုရားသခင်ကတာဝန်ယူတဲ့ဘုရားဖြစ်ကြောင်းသိပါစေ။ကျွန်တော်တို့ဘုရားသခင်ရဲ့နှိမ့်ချခြင်းအကျင့်အဖြစ်ကျွန်တော်ကိုးကွယ်တဲ့ဘုရားအချိန်တန်ရင်ချီးမြှောက်နိုင်တဲ့ဘုရားဖြစ်တယ်ဆိုတာကိုသူတစ်ပါးသိပါစေ။ကဲကျွန်တော်တတိယနဲ့နောက်ဆုံးအချက်ကိုကျွန်တော်တို့ပေါ်ပြဖို့ဖြစ်ပါမယ်။အဲ့ဒါကတော့ဒါဝိဒ်၏သစ္စာရှိခြင်းသခင်ဤတိုးပွားစေဖို့လို့ကျွန်တော်ကောင်းစဉ်သိထားပါတယ်။ဒါဝိဒ်၏သစ္စာရှိမှု၌မြင်တွေ့ရတော့ကိုးစားမှုကနေတာဝန်ယူမှုနှိမ့်ချမှုကနေချီးမြှောက်မှုအခုသစ္စာရှိမှုကနေဗာမြင်ရလဲဆိုရင်ဒါဝိဒ်ရဲ့သစ္စာရှိမှုကနေဖယားသခင်ရဲ့တိုးပွားစေမှုဆိုတော့ကျမ်းစာလေးတွေပြီးချင်ပါတယ်ယောဘ၈ခွန်တစ်ချက်လောက်ဖတ်ပြပါယောဘဝတ္ထုခန်းကြီး၈ပိုင်းငယ်ခွန်ယောဘ၈ခွန်ဟေရှာယ51နှစ်
ေရှာယ54:3နှစ်သက်1:3တမန်တော်နှစ်40ခွန်တွေ့မယ်ဆိုရင်ယောဘ8ခွန်အရင်ဆုံးဖတ်ပေးပါယောဘဝတ္ထုကျွန်တော်မှတ်စုမှာတော့ကျွန်တော်ယောလို့ပဲရေးထားယောဟန်လို့ဖြစ်နေတယ်နော်ယောဘဝတ္ထုဖြစ်ပါတယ် တင်းဒီအဆောက်အဦ၌ငယ်တော့လဲနောက်ဆုံး၌အလွန်ကြီးပွားလိမ့်မည် ဟုတ်ပြီတင်းဒီအဆောက်အဦ၌ငယ်တော်လဲနောက်ဆုံး၌ကြီးပွားလိမ့်မည်ဒီကျမ်းပိုက်ကဘာကိုဖော်ပြချင်လဲကျွန်တော်ကိုးကွယ်တဲ့ဘုရားသည်နေရကနေများရာကိုတိုးပွားစေနိုင်တဲ့ဘုရားဆိုတာဖော်ပြတာဖြစ်တယ်အာဗြဟံနှင့်သင်တို့ကိုဖွာသောသူဆာရာတို့ကိုကြည့်ရှုကြနော်ငါသည်တယောက်တည်းသောသူအာဗြဟံကိုခေါ်၍ကောင်းချီးပေးသဖြင့်ညပြစေ၏ဖြစ်လားဘုရားခေါ်လာတော့ကအာဗြနဲ့စာပဲနှစ်ယောက်တည်းပဲနော်နှစ်ယောက်ကလူမျိုးကြီးဘုရားကတိုးပွားစေတယ်ကဲနှစ်သက်1:3ကျွန်တော်ကြော်လိုက်မယ်နော်ဟေရှာ54:3တော့မဖတ်တော့ပဲနဲ့နှစ်သက်1:3ဖတ်ပေးပါညီကိုတို့သင်တို့ယုံကြည်ခြင်းသည်အလွန်တိုးပွား၍လူတိုင်းအသီးသီးတို့သည်အချင်းချင်းချစ်ချင်းမေတ္တာနှင့်ပြည့်စုံကြသည်ဖြစ်၍ငါတို့သည်ပြည့်စုံသည့်အတိုင်းသင်တို့ကြောင့်ဘုရားသခင်ယေရှုတော်ကိုရှိတဲ့အသင်းအတွင်းယုံကြည်ခြင်းမှာတိုးပွားတဲ့ကဲ့သို့အပြင်မှာလည်းသူတို့တိုးပွားတဲ့အသင်းတော်ဖြစ်တယ်ပြောချင်တာအတွင်းသီးလည်းတိုးပွားတယ်အပြင်သီးလည်းတိုးပွားတယ်ပြောချင်တာဒီတိုးပွားမှုတွေအားလုံးရဲ့အရင်မြစ်ကဖျားဆိုတာကိုကျွန်တော်ဖော်ပြချင်တာဖြစ်တယ်တမန်တော်နှစ်40မှာမတွေ့ရလဲသခင်ဖျားသည်နေ့စဉ်မပြတ်ယေရုရှလင်မြို့အသင်းတော်မှာယုံကြည်သူအသစ်တွေကိုသင်းဝင်စေတယ်လို့ကျမ်းစာကဖော်ပြတယ်ဒါကြောင့်တိုးပွားခြင်းရဲ့ပိုင်ရှင်တိုးပွားခြင်းရဲ့အခြေခံအုတ်မြစ်တိုးပွားခြင်းရဲ့ဇစ်မြစ်သည်ဖျားပဲဖြစ်တယ်ကျမ်းစာမှာလည်းပြောတယ်လေဟုတ်လားရေလောင်းတော်သူလည်းမတတ်နိုင်ဟလားစိုက်ပျိုးတော်သူလည်းမတတ်နိုင်ကြီးထွားစေတဲ့ဘုရားပဲတတ်နိုင်တယ်ဒါကျွန်တော်ပြောချင်တာအမှုတော်ထဲမှာအသင်းတော်ထဲမှာလေဟလားမိသားစုတွေတူပွားဖို့ယုံကြည်သူတွေတူပွားဖို့ဆိုတာကျွန်တော်တို့ရဲ့လှုပ်ဆောင်နိုင်မှုဆိုတာထက်ဘုရားသခင်ရဲ့မာစာမှုတာလေအဓိကကြတယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်တယ်ကဲကြည့်အောင်ဒါဝိဒ်ကဗမာသစ္စာရှိတယ်122နှစ်တစ်ချက်လောက်ရှိရအောင်122နှစ်အမှုရတော်သူကျွေးတင်တော်သူစိတ်ညစ်တော်သူအပေါင်းတို့သည်သူထံမှစုဝေးကြ၍လူတွေကခံရှိသဖြင့်ဒါဝိဒ်သည်သူတို့ကိုအုပ်ရ၏ဟုတ်ပြီဒါဝိဒ်ရဲ့ပထမဆုံးစစ်တပ်မှာရှိသောစစ်သည်အရေအတွက်ဟာ400ဖြစ်ပါတယ်လူကောင်းနေမဟုတ်ပါဘူးအမှုရောက်တဲ့သူကျွေးတင်တဲ့သူစိတ်ညစ်တဲ့သူလို့တမန်ကျမ်းစာကဖော်ပြတယ်ဒေါက်ကီစကားနဲ့ပြောမယ်ဆိုတော့ဂျိုနေရွက်ပဲ့နေဗျာမိဂျုံမောင်ပြက်လို့ပြောလို့ရတယ်တကယ်ကိုဟလားအရေးချင်းပြည့်မီတဲ့စစ်သားတွေမဟုတ်ဘဲနဲ့ရက်ထဲရွာထဲမှာတုံးစားလို့မရတဲ့သူတွေအမှုရင်းနဲ့တွေ့ကြုံပြီးတော့မှရှောင်တင်းနေရတဲ့သူတွေဒါဒီလူတွေအားလုံးကိုဒါဝိဒ်ကပါလုပ်တယ်တန်ဖိုးထားတယ်ဒီလူတွေကိုဘုရားသခင်သူ့လက်ထဲမှာအထာမှန်သိတဲ့အခါမှာကျေးဇူးတော်ဗန္နာဆိုးကောင်းကဲ့သို့ဘုရားအပ်ထားတဲ့လူတွေအပေါ်မှာဒါဝိဒ်ပါလုပ်တယ်သစ္စာရှိတယ်ကဲကြည့်ရကျွန်တော်ဘာမှကြည့်မလဲဆိုရင်223 ဒါဝိဒ်သည်600ခန့်ရှိသောမိမိလူမျိုးနှင့်ထား၍ကိလမြို့မှထွက်ပြီးလေတွားနိုင်ရာအရရသို့တွားကြ၏ဒါဝိဒ်သည်ကိလမြို့မှအလွတ်ပြေးကြောင်းကိုရှောလူသည်ကြား၍ကိုယ်တိုင်မတော်ဘဲနေ၏အဲ့ဒီမှာတော့လူ600ရှိလာပြီ222နှစ်မှာ400 123မှာ600 400ကိုဘုရားသူ့လက်ထဲအပ်ရင်လည်း400ကိုသစ္စာရှိနဲ့သူပြုစုပြောထောင်နဲ့တာဝန်ယူတယ်။ဘာနာဆိုးကောင်းပီတာ600ဖြစ်လာတယ်အဲ့600ပေါ်မှာဒါဝိဒ်ကဘာလုပ်လဲသစ္စာယူတယ်တာဝန်ခံတယ်။ဘာနာဆိုးကောင်းကဲ့သို့သူ့ရဲ့သားသမီးများကဲ့သို့သူဘာလုပ်လဲကာကွယ်ဆောက်ရှောက်တယ်
ဒါဖျားခင်ကသစ္စာရှိတဲ့ဒါဝိဒ်ကိုသူကောင်းပြုပြီးဘာလို့ချီးမြှောက်တာဖြစ်တယ်ကျွန်တော်ကျမ်းစာလေးတစ်ချက်လောက်ဖတ်စေချင်တယ်ကျွန်တော်တို့အမြဲတမ်းကြားဘူးနာဝကြားပိုက်တစ်ပိုက်ဖြစ်ပါတယ်လူကာ16အပိုင်ငယ်10လူကာ16အပိုင်ငယ်10ချက်လောက်ဖတ်ပြီးပါလူကာ16အပိုင်ငယ်10အနေငယ်တော်မူ၌တစ္ဆာရှိတော်သူသည်ကြီးတော်မူ၌လည်းတစ္ဆာရှိလိမ့်မည်အနေငယ်တော်မူ၌တစ္ဆာမရှိတော်သူသည်ကြီးတော်မူ၌အမှုလည်းတစ္ဆာမရှိ ဟောကဆက်ဖတ်လိုက်လား17ပါဖတ်လိုက် သူဖြစ်၍မမြဲသောလောကီစည်းစိမ်ကိုသုံးရတယ်သင်တို့သည်တစ္ဆာမရှိလေမှန်သောစည်းစိမ်ကိုသင်တို့၌အဘယ်သူအပ်ပြီ ဒါဝိဒ်သည်လူနည်းနည်းလေးပေါ်မှာတစ္ဆာရှိတဲ့အတွက်400ပေါ်မှာတစ္ဆာရှိတဲ့အတွက်ကြောင့်ဘုရားသခင်ကသူ့လက်ထဲမှာနောက်ထပ်200ထပ်အပ်ရဲတယ်600ဖြစ်လာတယ်နောက်ပိုင်းမှာဘယ်လောက်တောင်များလာလဲဆိုရင်224ကိုဖတ်ပေးပါ224ကိုမှာသူ့ရဲ့တိုးပေါင်းမှုကိုတွေ့ရလိမ့်မယ် ဇောဘသည်လည်းလူပေါင်းစရင်ကိုရှင်ပြအားဆက်၍ဣသရေလအမျိုး၌ဓာကိုက်သူရဲ့ရှစ်သိန်းယူဒအမျိုး၌ငါသိကြ၏ဘယ်လောက်လဲ73သိန်းဒါကတော့ဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး24ပိုက်နဲ့9ဖြစ်ပါတယ်224ကို400နဲ့စခဲ့တဲ့ဒါဝိဒ်ရဲ့တပ်မတော်ဟာနောက်ပိုင်းတကောင်စင်းကောက်တဲ့အခါမှာဒံမျိုးကနေဗရေရှေဘမြို့အထိဗိုလ်ချုပ်ရွာဘဦးဆောင်တဲ့တာဝန်ရှိသူတွေကတမြို့ဝင်တရွာထွက်စစ်သူရဲတွေကိုရေတွက်တဲ့အခါမှာဘယ်လောက်ဖြစ်လာလဲ73သိန်းဘာလို့73သိန်းဖြစ်သွားလဲရောက်လာတဲ့လူတွေပေါ်မှာသူသစ္စာရှိတယ်ကျွန်တော်ပြောပြီးဒါဝိဒ်ဒီအလုပ်ပေါ်မှာသစ္စာရှိတယ်လုပ်ပေါ်ဆောင်ဘက်တွေပေါ်မှာသစ္စာရှိတယ်ကဲအဲ့ဒါလေးကိုကျွန်တော်ရေးပေးချင်တယ်ဒါဝိဒ်ဒီအလုပ်ပေါ်၌သစ္စာရှိတယ်ကျွန်တော်နေရာမဆက်တော့အစစ်ပြောင်းရေးလိုက်အဲ့ဒါကဆော့ဆော့ပြောသလိုစစ်သူရဲ့အုပ်လောက်ရလဲပျော်ပျော်ပဲတထောင်ဖြစ်သွားလဲအေးစစ်စစ်ပဲစောင်းတိရလဲပျော်ပျော်ပဲအိမ်မှာပြန်ပြီးတိုးချောင်းရလဲโอเคတယ်ရှေ့ထဲမှာသွားပြီးရိတ်ခါပို့ရရင်လေလာထားပဲဒါဝိဒ်ကအေးစစ်စစ်ကျွန်တော်ပြောချင်တာဘာအလုပ်ပဲလုပ်ရအလုပ်ကသိငယ်တယ်နှိမ့်ချတယ်ကြီးတယ်ငယ်တယ်ခက်တယ်လွယ်တယ်ဒီပုံမှာဒါဝိဒ်ဘာမှမခံစားဘူးလုပ်ရတဲ့အလုပ်ပေါ်မှာဒါဝိဒ်ကသစ္စာရှိတယ်ဒါကြောင့်ကျွန်တော်ပြောမယ်နော်ကိုကြိုက်တဲ့အလုပ်ကိုလုပ်ခွင့်မရရင်တော့ကိုလုပ်တဲ့အလုပ်ကိုတော့ကြိုက်ဖို့လိုတယ်အားကြောင့်လုပ်ငန်းမှာအောင်မြင်တဲ့သူတွေကြည့်တဲ့အခါမှာကိုလုပ်တဲ့အလုပ်ကိုတန်ဖိုးထားပြီးအလုပ်ကိုချစ်ခင်မြတ်နိုးတဲ့သူအလုပ်ကိုစွဲလန်းတဲ့သူအလုပ်ကိုတန်ရောစင်တွေ့တဲ့သူအလုပ်ပေါ်မှာသစ္စာရှိပါတယ်တချို့ကဒီအလုပ်သာလုပ်နေတယ်ဒီလက်ခကောင်းတဲ့အလုပ်ရရင်တော့နောက်အလုပ်ပြောင်းလိုက်မယ်ဟုတ်လားဒီအလုပ်သာလုပ်နေပြီပဲစိတ်ကမပါဘူးဟုတ်လားမတတ်နိုင်လို့သမင်းစားဖို့ဝင်မရှိလို့လုပ်နေရတာဒီထက်ကောင်းတဲ့အလုပ်ရှိရင်တို့ဘာဖြစ်လဲအလုပ်မမြဲဘူးအလုပ်တစ်ချိုင်းလုံးပြောင်းတယ်ကိုအလုပ်လဲ6လလောက်လုပ်လိုက်ဒီအလုပ်လဲ3လလောက်လုပ်လိုက်ဒီအလုပ်လဲ15ရက်လုပ်လိုက်အလုပ်ခဏခဏပြောင်းတဲ့သူတွေကိုအလုပ်ရှင်အစ်စ်တွေကမကြိုက်ဘူးဗျဒါကြောင့်ကျွန်တော်လည်းဒီနေ့သတိချဖို့တော့လိုတယ်ယုံကြည်သူညီကောင်မောင်နှမတွေကိုကိုလုပ်တဲ့အလုပ်ပေါ်မှာဘာလောက်ဆွေးလန်းလဲဘယ်လောက်ဆွမြဲမြဲလုပ်တယ်ဘယ်လောက်သစ္စာရှိလဲအဲ့ဒါဒီနေ့စဉ်းစားဖို့ဖြစ်ပါတယ်အဲ့ဒါကျွန်တော်ရေးပေးမယ်ဒါဝိဒ်ဒီအလုပ်အပေါ်၌သစ္စာရှိတယ်ပြီးတော့ဒါဝိဒ်ဒီအလုပ်အတူလုပ်သူများအပေါ်၌သစ္စာရှိတယ်တချို့ကအလုပ်ပေါ်မှာလည်းသစ္စာမရှိဘူးလုပ်ဖို့ဆောင်ဘက်ဒီပေါ်မှာလည်းသစ္စာမရှိဘူးဒီလူတွေဘယ်တော့မှမတူပွားနိုင်အောင်မြင်တဲ့အလုပ်တွေကြည့်လိုက်ပါ
ဝန်ထမ်းတွေမြဲတယ်ဗျအလုပ်မြဲတဲ့သူအလုပ်မှာအောင်မြင်တယ်လို့ဝန်ထမ်းမြဲတဲ့ကုမ္ပဏီဝန်ထမ်းမြဲတဲ့အတိုင်းအဝိုင်းအများအားတိုးတက်တယ်ဒါကြောင့်လို့ဒီနေ့အသင်းတော်လည်းဒီနေ့စဉ်းစားဖို့ပေါ့အသင်းတော်ကဘုရားသခင်ရဲ့လုပ်ငန်းတော်တစ်ခုဖြစ်တာကြောင့်အမှုတော်မြတ်ထဲမှာပါဝင်နေတဲ့ယုံကြည်သူတွေအမှုတော်မြတ်ထဲမှာကိုပါဝင်နေရတဲ့အခန်းကဏ္ဍကိုဘာလို့လို့လဲသစ္စာရှိဖို့လို့လဲဘာနာပဲထိန်းရမိဂါရကောင်းဆောင်ပဲလောက်ရဧဝံဂေလိတာဝန်ခံပဲဖြစ်တေဂီတာမှာပဲတာဝန်ယူဆုတောင်းအဖွဲ့မှာပဲဥဆောင်ကိုလုပ်တဲ့အလုပ်ပေါ်မှာသစ္စာရှိဖို့လို့တယ်ပြီးရင်လုပ်ဖို့ဆောင်ဖက်တွေအပေါ်မှာသစ္စာရှိဖို့လို့တယ်သင်အုပ်ဆရာနဲ့ယုံကြည်သူနဲ့သင်အုပ်ဆရာယုံကြည်သူအချင်းချင်းဓမ္မဝင်ဆောင်အချင်းချင်းအပြန်အလှန်သစ္စာရှိဖို့လို့တယ်အဲ့ဒါဆိုရင်တော့သိချတယ်တိုးပွားခြင်းကမြေကြီးလက်ခံမလွယ်လိုက်လာမှာဖြစ်ပါတယ်ဒါဒီတတိယနဲ့နောက်ဆုံးတစ်ချက်ကနေဒါဝိပြသလိုက်တာပါလေ400ကနေ73သိန်းပါလို့ဖြစ်သွားတယ်ရိုးလေးပါပဲသစ္စာရှိလို့အလုတ်ကိုသစ္စာရှိတယ်လုတ်ဖို့ဆောင်ဘက်ပေါ်မှာသစ္စာရှိတဲ့အတွက်ကြောင့်အနောက်မှာတိုးပွားခြင်းကဒီရေအလားအရိတ်တဖွဲဒါဝိရဲ့အနောက်ကနေတရှိန်ထိုးလိုက်ပါလာတာဖြစ်တယ်ဒါဆိုရင်ဒီအရာကိုကျွန်တော်နေရာမဆန်းလို့နော်အလုတ်ပေါ်လိုက်သစ္စာရှိရင်ဘာဖြစ်လဲစွဲမြဲစွာလှုပ်ဆောင်မယ်အလုတ်အတူလုတ်သူများပေါ်၌သစ္စာရှိရင်စွဲမြဲစွာလက်တွဲမယ်ဒီဘက်မှာကျွန်တော်ရေးပြလိုက်တဲ့ပေါ်လေးမှာစွဲမြဲစွာလှုပ်ဆောင်ပြီးရင်စွဲမြဲစွာလက်တွဲဒီအချက်နဲ့ပတ်သက်ပြီးတော့စောစောကျွန်တော်ပြောခဲ့တယ်အဘိဂေလာဒါဝိဒ်စီကနေဗာမြင်လဲဖယားခင်ရဲ့တာဝန်ယူမှုကိုဒါဝိဒ်ရဲ့ကိုးစားခြင်းကနေတဆင့်သူမှကြားခဲ့တယ်မြင်ခဲ့တယ်အလားတူပဲ Prophet Nathan ဒါဝိဒ်ရဲ့နှိမ့်ချခြင်းကနေသူဗာမြင်ခဲ့တယ်နှိမ့်ချတဲ့သူကိုဖယားခင်ချီးမြှောက်တယ်ဆိုတာကို Prophet Nathan မြင်ခဲ့တာဖြစ်တယ်အခုဗိုလ်ချုပ်ယွာဘဗာမြင်လဲအလုတ်ပေါ်မှာသစ္စာရှိတဲ့သူအလုတ်အတူတူလုပ်တဲ့သူတွေပေါ်မှာသစ္စာရှိတဲ့သူကိုဖယားခင်ကတိုးပွားစေတယ်ဆိုတာကိုဒါဝိဒ်ရဲ့တူအရင်ခောက်ဖြစ်တဲ့ဗိုလ်ချုပ်ယွာဘကိုယ်တိုင်ကသက်သေခံထားတာဖြစ်ပါတယ်အဲ့ဒါက224တစ်ကနေ3ဖတ်ပေးပါ224တစ်ကနေ3နောက်တစ်ဖက်ထာဝရဘုရားသည်ဣသရေလအမျိုးကိုအမျက်တော်တော်မူခြင်းစာရန်သည်ဂျံဘတ်ပြု၍ဣသရေလလူနှင့်ယူဒလူတို့ကိုခြေတွက်စေခြင်းကဒါဝိဒ်ကိုတိုက်တွန်းလေ၏ရှင်ဘုရင်ကလည်းလူပေါင်းများရှိသည်ကိုငါသိမိအကြောင်းဒံမျိုးမှသည်ဗရေရှေဘမြို့တိုင်အောင်ဣသရေလခရိုင်ရှိသမျှတို့ကိုရှောက်သွား၍လူတို့ကိုခြေတွက်လို့အထံတော်၌ရှိသောဗိုလ်ချုပ်မေရွာကအားမိတ်တော်မူ၏ဂျာဘကလည်းကိုရိုဘုရားသခင်ထာဝရဘုရားသည်လူတို့ကိုထပ်၍အစတရားတိုးပွားစေသဖြင့်ကျွန်တော်ဒီသခင်အရှင်မင်းကြီးယဉ်ဒီအကြောင်းပြုဝါတော်မူစေတော့တို့ရတွင်ကျွန်တော်သခင်အရှင်မင်းကြီးသည်ဤအမှုကိုအပေကြောင့်သိတတ်တော်မူသည်ဟုရှင်ပြန်အားလျှောက်သည်ရပြီဖယားသခင်အစတရားဖတ်ပြလာလားအစတရားတိုးပွားစေတယ်အစတရားတိုးပွားစေတဲ့ဖြစ်ဟုတ်ပြီအစတရားတိုးပွားစေတဲ့ဖြစ် Prophet Nathan ဘာပြောချင်တာလဲ sorry ဘိုလ်ချုပ်ရွာဘာပြောချင်တာလဲလူတွေကိုမယီပါနဲ့ဦးလေးရှင်ပြန်ဘာလို့လဲဖယားသခင်ရဲ့တိုးပွားတခါကျွန်တော်အသိတော်မှာဖယားเจ้าလာတက်တဲ့လူတွေကိုကျွန်တော်ရေတွက်ရင်ကျွန်တော်ဇနီးတွေကအများတန်းကျွန်တော်ကိုအတိပေးပါဟေးနင်ဘိုလ်ချုပ်ရွာဘာဒါဝိဒ်လူရေတွက်တာလားတကယ်တော့ရေတွက်တာကပြဿနာမဟုတ်ဘဲနဲ့ရေတွက်ခြင်းရဲ့နောက်ွယ်မှာရှိတဲ့ကျွန်တော်တို့ရဲ့ attitude ကအရေးကြီးပါတယ်ဝါကြွားဖို့ရေတွက်တာလားကျေးဇူးတော်ချီးမွမ်းဖို့ရေတွက်တာလားဒါဝိဒ်ကတော့ဝါကြွားဖို့ဖြစ်တယ်ဝါကြွားဖို့ဖြစ်တယ်အဲကြောင့်လူ9000တည်တဲ့ဘေးနဲ့သူကြုံခဲ့ရတာဖြစ်တယ်အချက်တော်မိတ်ဆွေဒီຢာတွေအားလုံးကျွန်တော်အနှစ်ချုပ်လိုက်တယ်ဒါဝိဒ်ဒီနေ့ပြသခဲ့တဲ့ဘုရားသခင်ရဲ့ပုံရိပ်ဘုရားသခင်ရဲ့လှုပ်ဆောင်ချက်3ခုရှိပါတယ်ပထမကဘုရားသခင်ရဲ့တာဝန်ယူမှုကိုဒါဝိဒ်ပြသခဲ့တယ်ဒုတိယကဘုရားသခင်ရဲ့ချီးမြှောက်မှုကိုဒါဝိဒ်ပြသခဲ့တယ်တတိယကဘုရားသခင်ရဲ့တိုးပွားစေမှုကိုဘုရားသခင်ဒါဝိဒ်ပြသခဲ့တယ်အဲ့ဒီပြသတဲ့အခါမှာဒါဝိဒ်ဘာအကျင့်တွေကျင့်ခဲ့လဲမာသဲ9:16ကပြောတယ်သင်တို့ဤကောင်းသောအကျင့်ဒါဝိဒ်ပထမကျင့်ခဲ့တဲ့အကျင့်ကပါလေကိုးစားခြင်းအကျင့်ဖယားကိုအားကိုးတယ်
ဖယားအားကိုးတဲ့အလေးအထကျင်လည်မှုအဲ့ဒီအရာအဖြစ်ဖယားရဲ့တာဝန်ယူမှုကိုသူများကိုမိတ်ဆက်ပေးလို့ရတယ်မိမောင်းထိုးပြလို့ရတယ်ဒုတိယဒါဝိဒ်ကျင့်တဲ့ကောင်းသောအကျင့်ကပါလေသူ့ရဲ့နှိမ့်ချခြင်းအကျင့်ဗိသိက်ပင်ချင်းခံရပြီမဲ့တိုးထိန်တဲ့လုပ်ငန်းပေါ်မှာထားတဲ့သူ့ရဲ့သဘောထားမပြောင်းလဲဘူးရှောလူကသူ့ကိုကြိုက်တယ်လို့ဟာလားစစ်သူရဲ့အုပ်လုပ်ခိုင်းလိုက်တထောင်လုပ်ခိုင်းလိုက်သူ့ရဲ့စိတ်သဘောထားအလုပ်ပေါ်မှာထားသူ့သဘောထားမပြောင်းလဲဘူးအေးစစ်စစ်ပဲအားကြောင့်ဘာဖြစ်သွားလဲသူ့ရဲ့နှိမ့်ချတဲ့အကျင့်ကြောင့်ဘုရားခင်ကသူ့ကိုချီးမြှောက်တယ်တတိယသူ့ရဲ့သစ္စာရှိတဲ့အကျင့်သူ့ရဲ့ကောင်းသောအကျင့်ကဘာလဲသစ္စာရှိတယ်အလုပ်ပေါ်မှာသစ္စာရှိတယ်အလုပ်အတူတူလုပ်တဲ့လုပ်ဖို့ဆောင်ဘက်ပေါ်မှာသစ္စာရှိတယ်အလုပ်ပေါ်မှာသစ္စာရှိသောသူသည်အလုပ်ကိုစောစောမြဲမြဲလုပ်တယ်အလုပ်အတူတူလုပ်တဲ့လုပ်ဖို့ဆောင်ဘက်မှာသစ္စာရှိတဲ့သူဟာလက်တွဲပြီးစွဲမြဲစွာလက်တွဲတယ်အလုပ်ပေါ်မှာသစ္စာရှိတဲ့လူကစွဲမြဲစွာလှုပ်ဆောင်တယ်လုပ်ဖို့ဆောင်ဘက်ပေါ်မှာသစ္စာရှိတဲ့လူကစွဲမြဲစွာလက်တွဲတယ်ဒီနေ့ကျွန်တော်တို့ကလေးဖြစ်ပါတယ်ကျွန်တော်တို့ကိုလူတွေပေါင်းသိမ်းဆက်ဆံတဲ့အခါမှာကျွန်တော်တို့ကနေတဆင့်သူတို့မှာညင်စရာကြားစရာဖယားသခင်ရဲ့ပုံရိပ်ပါရှိတယ်ဒီစဉ်းစားဖို့ဖြစ်ပါတယ်ဒါချက်တော်မိတ်ဆွေဒါဝိဒ်ကတော့သူ့အသက်တာအဖြစ်ငါကိုးကွယ်တဲ့ဖယားဟာဘယ်လိုဖယားလဲဆိုတာကိုတာဝန်ကျေပြင်းစွာသူပြသခဲ့ပြီးဒီနေ့ကျွန်တော်တို့ကလည်းဖြစ်ပါတယ်ကျွန်တော်ကိုးကွယ်တဲ့ဖယားကိုငါဖယားကကျမ်းမာခြင်းပေးတဲ့ဖယားငါဖယားကအောင်မြင်ခြင်းပေးတဲ့ဖယားငါဖယားကဟာလားတန်ရှင်းခြင်းအသက်တာနဲ့အသက်ရှင်အောင်မဆတဲ့ဖယားစသည်ဖြစ်ဒါဝိဒ်မဖော်ပြခဲ့သေးတဲ့အခြားသောဖယားသခင်ရဲ့ပုံရိပ်တွေကိုကျွန်တော်တို့ရဲ့နေ့စဉ်အသက်တာကျွန်တော်တို့ရဲ့ကောင်းသောကျင့်လေခြင်းကောင်းသောအကျင့်တွေအားဖြင့်ပြသဖို့အခွင့်အရေးတွေချီဆောင်ခြင်းမလားမချင်းရှိသေးတယ်ဆိုတာကိုသိပြီးတော့မှမိမိတို့ရဲ့ကောင်းသောအကျင့်အားဖြင့်သူတစ်ပါးတို့သည်ဖယားသခင်ကိုချီးမွမ်းစေဖို့ရန်အတွက်မြေကြီးအသက်တာကြံရှိတဲ့နေ့ရက်ကာလတွေမှာဖယားအလိုတော်တိုင်းအကောင်းဆုံးအသက်ရှင်ခြင်းအားဖြင့်ကောင်းသောအကျင့်ကိုကျင့်လက်ဖယားသခင်ကိုသူတစ်ပါးမြင်တွေ့စေတဲ့သူတွေဖြစ်ဖို့ကျွန်တော်တို့ကတော့အဖြစ်တိုက်တွန်းအားပေးခြင်းပါတယ်။ရောက်တိုင်းပေါ်ဖယားရှင်ကောင်းချီးပေးပါစေ။ခဏလေးစကားအနှံ့ဖို့ဖြစ်ပါတယ်။အဖဖယားကိုရောကိုကျေးဇူးတင်တယ်။ဒီနေ့ကိုရောကိုချစ်တော်သူများနဲ့နာမောက်တော်နဲ့ဆူယုံပြီးတော့မှဒါဝိဒ်ပြသတော်ဖယားသခင်ဆိုတဲ့နှုတ်ကပတ်တော်ကိုတို့အတူတူပါလေ့လာခွင့်ရခဲ့ပါလေ။ဒါဝိဒ်ဒီသူ့ရဲ့သူ့ခေတ်သူ့အခါသူ့အချိန်ကာလမှာသူကိုးကွယ်တဲ့ဖယားသခင်ရဲ့ပုံရိပ်တွေဖယားသခင်ရဲ့အဖြစ်တော်တွေကိုသူ့ရဲ့ကောင်းသောအကျင့်အားဖြင့်ပြည်ပြင်းစွာအောင်မြင်စွာပြသတဲ့ကဲ့သို့ဒီနေ့သားတို့ဒီလေသားတို့ကိုးကွယ်တဲ့ဖယားကိုသားတို့ရဲ့နေ့စဉ်အသက်တာဖယားသခင်အလိုရှိစေခြင်းအကျင့်ကျင့်စေခြင်းကနေတစ်ဆင့်သားတို့ကိုးကွယ်တဲ့ဘုရားသခင်ရဲ့ပုံရိပ်ကိုသူတစ်ပါးကိုပြသနိုင်သောသူများမစ်ဆက်ပေးနိုင်သောသူများဖြစ်စေဖို့ရန်သားတို့ကိုဆက်လက်ကောင်းချီးပေးပြီးလမ်းပြပါဥဆောင်ပါတိဆောက်ပါဖလက်တော်ထဲမှာကျမ်းစာသင်ကြားခြင်းအမှုရာကိုပြန်လဲစက္ကန့်အနှံတဲ့အခါမှာဘုရားခင်ပြုတဲ့ကျေးဇူးကြီးမားကြောင်းဝန်ခံတဲ့ရှင်ရှုဘုရားရဲ့တော်နာမ၌ချီးမွမ်းတဲ့ခြင်းတိုင်းကိုလက်တော်၌စက္ကန့်အနှံပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်ရောက်တိုင်းပေါ်ဘုရား